没有了，那没卖一句的那家没了，他把我叫家有，叫家有，姑娘娘，哎，姑娘娘，谁都爷，哎，过来，就给我们这过一百元，好吧，呀，一百那把五对差了，他那个米的不少个人过一百元 ，OK， 一里过没有干，你们咱们出家我们家把的，大路跑完了，怎么样？好的呀，我在旁边我在那里的时候高就让在那里告诉你小姑娘你那里告诉小姑娘我在他的秘方的帮你的话断了在那里的秘方的谁的楼心的我对他的要学的在进入的谁你给我还要去打个比呀前面嘛就能让你给你给我说哎呀把陪陪这些多了陪陪的跟你在国家里面好吗提前的陪在你的希望能应该你家里应该在陪在你家今天都都都去多好哎好差太好差太好可比这些家没了 OK 呀 OK 不拉了屋了不拉了屋了年纪又买了就来把屋里面车都应该怎么是少年车上真的谁那个把谁都表现的留意留意留意怎么留来 ACG 的样子嘞他们都留意样子嘞 ACG 的样子嘞小姐的样子把我跑不到高脚你来把眉毛过来把眉毛靠老一点看这个你来把露面露面前面的说话的那么一看起来来吧好年年来吧三三看来你来吧哦你看着有好你来吧你为你看着睡你过年来吧多难听的吧睡你过年来吧Hello, hello, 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 hello
တော့ကြာဆိုအဲ့တော့ပါဟိုမှာအဲ့တော့ပြောလာကလေးလေးကလေးလေးမင်းတို့ဒီမှာပေါ်လာကြည့်ကြနော်ဒီအစီအစဉ်မင်းဖင်နဲ့မင်းမေအိမ်မှာဓမ္မနဲ့ထုတ်နေကြပြီဒါနဲ့ဘုန်းကြီးဆုံးကမလို့လေအခုနေမင်းတို့ပြန်လာတာဂျိုးလေးတော့မယုံမသိလားအစိုးရခေါင်းနဲ့အားပေးတာအားမရတော့ဖင်နဲ့လည်းအားပေးနေကြတာဟိုမှာခုနကအဲ့ဒီဖင်ကြီးကထရည်တယ်ဘယ်လိုရည်လို့လဲဘူးတဲ့အမရည်မဲခဏပြောနေတာပါလေအိမ်ပါလေသူကမှတညာလုံးကြည့်ရတာလက်စိနဲ့ညောင်းတော့ဖင်းနဲ့ပြောင်းကြည့်မှာပါဟဲ့လားတို့ကပွဲလာကတည်းကမတူတော့ဘူးပါအားလည်းတူလို့တို့အိမ်ပြောင်းနေရောတို့ကကင်းလာစောင့်ဝင်းနေတယ်လို့ပဲဟုတ်တယ်ဖင်းတဲ့များအားပါလောင်းအားပိတ်ကြတာဗျာဟုတ်တယ်ဟုတ်ပါခင်းရတာဆိုစော်ကောရင်းနဲ့ကော်စော်ရီအေးလက်ဖက်ချိုင်နေပါရင်နှခေါရအားပွဲလောင်းအားပိတ်ကြတာမင်းတို့ပွဲလာကြည့်တယ်လေအိမ်မောအပင်းပြောင်းလာကြစားတော့ငယ်ကြလက်ဖက်ကိုတည်နေတော့ညီငယ်ရေးစားပါဦးလားလို့ခေါ်ပေါ်ပြရဦးနော်စားချင်လို့ပြောတယ်မဟုတ်ဘူးလူမွေလေးပါလေတိတ်တပါတယ်တော့လို့ပြောနေတာဘောတော်ကြာလူရှင်းတော်လေးကိုအငတ်ကြီးချင်းချင်းပဲပြောတယ်အဲ့လိုပြောလို့ပြောတယ်ဘာလို့လဲဒီစစ်ကြီးဘုံကတော့အငတ်ကြီးလို့ပြောခိုင်းအောင်ပဲမှန်နေတော့ပြောခက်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 ဟာကောင်းမလေးနဲ့စားဖို့စားဖို့ကိုမစားလို့လားဘုံနဲ့ခလေးမလေးနဲ့စားဖို့စားဖို့ကိုမစားလို့လားဟုတ်လို့ပြောရတယ်။ညီကြီးညီလေးညက်တည်းကဓမ္မောက်တဲ့လေကိုတို့ကကျင်းနေသွားပြီ။ဟာအဆင်ပြေနေ။ဟဲ့အဆင်ပြေနေပြားတကယ်။တစ်ခွက်ကျင်းတဲ့မှာဆိုရင်လည်းကအော်ရပိုင်စားစရာတွေနဲ့စောက်ပီတွေ။ပေါက်စီတွေ။စောပူစာ။ပူစာ။လပတာ။ပလာတာ။ဟာပေါက်ဖို့ဆိုဖို့စီပလာတွေတွေနဲ့အော်ရပိုင်တွေပြောကြ။ပလီနေနေတော့ထိတ်တယ်လေကျင်းနေပြီ။အဲ့ဒီတော့ထိတ်ကြည့်။ပေါက်ငရင်းနဲ့စောက်ပြီးတော့တိုင်နေ။ဟာဘေးတကယ်ခုရေးမဆက်တယ်ပြီးတော့ဆုတော်မင်းရတဲ့ခံနေပြီဆိုတဲ့ကြောင့်တရေကောင်းပါ။ဟာစုကလက်ခံနေရရှောက်ပြောနေမင်းတို့ကရန်သက်ရှောက်ပြောနေလေတကယ်လို့ကတို့ဒီဘလောက်ပဲကျူးစားကြောဆရာညီကိုကြီးကတော့ရွှေညီကိုစောက်နေကြတာအေးညီရဲ့ရွှေညီကိုကြီးကပြီးဆိုပြီးဟောမမမြတ်စိန်တို့တိုက်ပြောင်းနေကြတာအိုးမတိုက်ချုပ်မေတို့ယူလန့်ခေါ်လိုက်ပါဦးတော့ကောက်ဖို့သူပြောလို့ပြောမှမသိဘူးလက်ကျင့်နေသေးတယ်အဲ့ကြောင့်ပြောတယ်တိုက်ပြောင်းတော့ခေါ်လိုက်တာတယ်တောင်းပြီးခင်ဗျာဘာမကြည့်ရဘူးဘလောက်တကယ်လုံးကနေရတကယ်လုံးထိုင်ကြည့်ရပြီးသားတွေတဲ့မှာငါအခုလေးရတာဘယ်သူမှငါမသနာဘူးဘယ်သူသနာအိုးမမကတော်တော်သနာနေဖတ်အဖေတို့ကလည်းပွဲတယ်လားကြည့်ရသူဒူးတော့သူစိတ်မချဘူးလေသူများဆောင်တော့မှကြောက်လို့လည်းမသိဘူးဒူးကောင်းကြီးကိုဖက်ပြီးတော့ဖြစ်နေတာအဲမမအဲ့ဒီဒူးကောင်းဘယ်တော့လာဖြုတ်မှဆုလို့လေမမရဲ့ဟုတ်ပါဘူးဒီဒူးကောင်းဖြုတ်လို့ရတဲ့ပစ္စည်းလည်းမဟုတ်ပါဘူးကြနော်ကဲလုံလုံရေးချာချာလုံလုံရေးတောင်ကပုဂ္ဂိုလ်နဲ့300လောက်ဒီနားမှာလာရပါဘာလို့မို့လဲအဲ့ဒီဒူးကောင်းကိစ္စဝင်လိုက်ကြပါဦးခွန်ကြီးကမိခင်မကြဘူးပါလေဗျာမိလာမဆုလို့ဆောက်တယ်မိခင်ကဒူးကောင်းကြီးဆုမဆုလို့ဆောက်ပေးရမှာဒူးကြီးဒူးကြီးကဲခုတော့ပြောခံပြီပေါ့လားအဲ့ဒါကြောင့်မလို့မင်းကိုအရင်ပြည့်တော့မောင်းထွက်တာမရဘူးကွာဟာဘာမောင်းလဲမင်းကဟိုတော့မောင်းလေသူကအမလေးဟုတ်တယ်ဟုတ်တယ်ခွန်ကြီးကဒီဒီမလေးကဒူးအောင်ဒူးအောင်ပြောတော့တော့ဒီမလေးကကြီးကရှိရလို့သွားနဲ့ခုံးပြီးမဲ့ခေါ်ဝင်ကြီးကအဲ့လိုပြောနေတယ်ဘာဖြစ်လို့လဲသွားနဲ့ခုံးတယ်ဆိုသူ့ကိုသွားခေါ်တယ်လို့ပြောတယ်ကောင်မလေးရှက်သွားမှာပေါ့ဟုတ်လားသွားခေါ်တဲ့လူကြီးအာမငယ်နဲ့သွားခေါ်တော့ငင်းကျက်သရှင်လေးနဲ့တင်စားပြီးမှာဒါသရှင်လေးနဲ့တင်စားပြီးနေနေခေါ်တာတာလို့ညာညာလေးခေါ်ပါအုံးလို့ဒီလိုခေါ်တဲ့သွားကိုဒုကနာမည်တစ်ခုတော့ပြီးမယ်စောက်ခေါ်အဲ့ဒါပေါ်ဆိုးတယ်ဟာဆိုးတယ်သွားခေါ်တဲ့လူကလည်းမပြောပါဘူးဘယ်လိုပြောဗုဒ္ဓဘာသာဗမာလူမျိုးတွေဒီပါဠိရင်းနဲ့ဝိဇ္ဇုလေးချင်းပြောဘယ်လိုပြောမလဲအာယုဥကလည်းတဲ့လို့တင်စားလိုက်ရပါလို့အာယုဥကမစောဘူးလားစောတယ်ကလည်းတက်ကမခေါ်ဘူးလားခောက်တယ်စောခေါ်ဒီစောခေါ်ပဲဟာခေါ်ပဲဟာပြောဘာတော့မိမယူရင်အဲ့တော့ခေါ်တဲ့မိမကိုရှာယူပါဘာခေါ်တဲ့မိမဖေးလာမလဲတော့ခေါ်တဲ့မိမကိုပြောမနဲ့သဘောကောင်းတယ်တော့ခေါ်တဲ့မိမကသဘောကောင်းတယ်သဘောကောင်းတယ်အဲ့လိုသဘောကောင်းတယ်လို့တော့ခေါ်တဲ့မိမနဲ့ကိုယ်လည်းညာအောင်ညာအောင်ညာညာကိုကအရင်တော့ဖေးရိုက်ကြက်ကြိုက်နှလုံးကိုချက်ချိုးအိမ်ပြန်ကမူးယူပြီးတော့မိမကိုပေါက်ရည်ညာနဲ့ဖြက်ရိုက်ဘလောက်ရိုက်ရိုက်မိမကိုယ်ကိုပြန်တော့တာအပြုံးမပြတ်ဘူးအဲ့လိုပြောတယ်အကုန်လည်းကက်တက်တက်ပါလာတော့သဘောကောင်းတာဟုတ်တယ်အဲ့ဒီသွားခေါ်တဲ့မိမပြန်အပ္ပနာမတန်ဖို့ရှိတယ်အဲ့လိုတန်ဖို့ရှိရတယ်သူ့အိမ်မှာအုံးနမင်းတို့အုံးနှုတ်ခေါ်ဆိုတော့ချက်မဆိုပဝန်းကျင်အောင်ကြီးငားကြမလို့ဘယ်လိုလုပ်မလဲမိမောပလက်လန့်ကဘာမောတေအုံးကြီးကင်မောအားရပါဂျီဂျီဒီဂျီရဲ့ချက်ကြီးမှာပါလေမိမယူရင်ကြိုက်ချက်မိမယူရင်ငါသဘောတူတယ်ဟုတ်ပြီဒါပေမဲ့မိမယူရင်မှအဲ့တော့ကဒါလီလင်းတို့ချက်ချင်းကမီမေသန်းတို့အဲ့လိုမင်းသမီးမျိုးမယူဘူးအဲ့လိုမင်းသမီးမျိုးယူမှာဘောသူကလည်းပွက်ကကိုယ်လည်းပွက်ကတညာလို့ဇက်တီနဲ့ရှောက်ကလည်းမိုးလင်းကလို့ရတယ်ပုဆတ်ညီအများကြီးရတယ်ချက်တာအဲ့ဒီမင်းမီယူရလဲရှုံးတယ်ဘာလို့လဲရှုံးอ่ะအကိုစဉ်းစားကြည့်လေဟဲ့လေဟောညာသူနဲ့ကိုယ်နဲ့ညာသွားရောညာသွားရောဟောညာကျတော့ခါနဲ့သူနဲ့ကိုယ်နဲ့အိမ်တော်ကျတော့အိမ်တော်ကျတော့ခါကျဒီနေ့ကဒီလိုပေါ်လို့ရှိခင်ကိုစီဝါဒူရှာမယ်ကွာအဲ့ဒီဇုံဂျုံရဲ့ကတန်ယူခဏပိတ်ပြီးပါကျလုံးပြည့်တဲ့ဒုက္ခရောက်တော့ဒီလိုကပိတ်လိုက်ပါမကျင်ညာနဲ့တော့ကျွန်တော်တို့ကျင်ညာပေးမယ်အဲ့ဒါသူနဲ့ကိုယ်နဲ့
နေကြီးကျတော့ဘယ်မလို့တနေကုန်လဲနေလို့အိတ်တယ်ကဲဘယ်မလို့တောင်းကြောဟင်ဘယ်လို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 မျိုးကလဲရှုံးတယ်လို့ဘာဖြစ်လို့ရှုံးတာတော့စဉ်းစားကြည့်ညကျော်လဲမိုးထုတ်ကနေမိုးလေးညလုံးကညလုံးကနေကြီးကျတော့ဘယ်မလို့တနေကုန်လဲနေလို့အိတ်ကဲဘယ်မလို့တောင်းကြောဟင်တက်ဆက်ကြည့်ပါလေကပြီအားလက်ချိန်မပေးဘူးလား15မိနစ်လောက်ပေးတယ်ကဲအဲ့ဒီမှာပါလာချေဦးမေးရေဒါတော့ပြောလာတာတော့ဘယ်မိမမကြိုက်ဘူးဘယ်မိမကြိုက်လို့ဘယ်မိမမကြိုက်ဘူးဘယ်မိမကြိုက်လို့ဘယ်မိမကြိုက်ပါလို့ဘယ်မိမလို့ဆိုသီးတော့ကြိုက်ဘယ်နဲ့တော့လာချောက်ပြေပြောနေရသေးတယ်ဟောမင်းတော်ကခုချိန်မှစတယ်ပြီးတော့ဆုတော်ကပြလက်ခံနေတယ်ဒီရှောက်ချောက်ပြောနေမယ်မလာပဲနေမလားဒါမှမဟုတ်ဖြည်းဖြည်းပေါ့ပတ်လောက်တော့တဲ့နေရသေးတယ်တို့တော့ပြောတာတော့တရားမှမလာသေးဘူးဟောဟောဆိုမယ်ကိုရှေတို့ကဆုတော်ဝင်ပေါ်တော့ဘောမာယာရဲ့ကျေစုကြလားဒါတော့ဒီပြန်တတ်နေလေဟာမတော်နဲ့ဟာခလိန်တော့တိုင်မလို့ဟာကျေစုသေးတော့အမခလိန်တော့တဲ့လည်းကြည့်တယ်ပါမရဲ့ဒီလိုနဲ့တလူတွေတော့အမအာပါဏဘောဓမောကြည့်ပြီးခလိန်တော့တဲ့အဲ့တော့အောက်ကခလိန်ကနှုတ်ပြလို့ရှားနေတာဒါနဲ့ကိုရင်းတဲ့အဲ့ဒီခလိန်မျိုးကကြီးလိုက်ရင်အင်ဂျင်နီယာဖြစ်မှာအဲ့ဒါအင်ဂျင်နီယာပြန်မှာလို့အခုတည်းချိန်သေးရှာနေတယ်ချီချီးကြာပြီကြာမှာချီချီးနေရ။ဟောဒီမှာကလာပြောလဲပြောပါလား။ဘယ်တန်းပြောပါလဲ။အိတ်ရှင်တာကွာ။မင်းလီမလို့အိတ်ရှင်။အညာလုံးလည်းအိတ်နေတာခုကမနေနှိုးလား။ဟာဆောင်းရရောက်နေတာ။ရောက်နေတာ။ဟာဘကိုးရောက်သွားသေးတယ်။ဘကိုးရောက်တယ်မဖြစ်လေ။ဟာဈေးရောဝင်သွားတာ။ဘကိုးဈေးရောဝင်သွားတော့အမှားကခွင်းပြေဝင်ပြေးတာခင်ဗျာ။ဟာဘာဖြစ်လို့လဲ။ကြားတဲ့သူတွေဖမ်းတယ်ဆိုလို့။တကမ်းမွေးတယ်ဆိုတော့။ကြားတဲ့သူတွေဖမ်းတယ်ဆိုလို့မင်းအတွက်ကြည့်တယ်။ကြည့်ကြည့်လားရှယ်တို့ရဲ့။ငါတော့အိန္ဒိယမဖြစ်ဘူး။ဟုတ်တယ်ငါဈေးရောဝင်သွားတာ။ဈေးရောဝင်သွားတာ။ငါကလည်းမျိုးတို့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 နဲ့။ဘာတွေပြောနေကြတာလဲ။တို့တော့ငါလည်းမကြောက်ဘူး။ဟုတ်ကဲ့ကြားကြားကြားလို့ပြန်ပြောသလားလို့။အမောင်ကားတိရတမိုင်းကိုရှာလို့ရမသိဘူးလေ။ငစိမ့်နဲ့ငါရောက်သွားလား။ရောက်သွားတော့အမောင်ဝိုင်းပြီးတော့ကရှာထုတ်ပြတာ။ဟောဘယ်ကောင်းပါလေးရလဲ။ချိန်ကွေးကြီးရလေ။ချိန်ချိန်ကွေးကြီးရရှာထုတ်တာလေးရဖြင်းဖြင်းပြောက်လို့နေရဲ့ကဲ။စိတ်မရှိတော့။ဟာတိရတမိုင်းကိုရှာလို့ရမသိဘူးလေ။အေးပါရော။ဟာလက်ကြည့်တာတို့ရည်ပြလိုက်တယ်။ထုတ်ဆက်တာပါလေ။မရဲလို့ရှာလို့ဒီလိုရည်တာလားမဟုတ်ဘူးလေငါတို့ရည်စည်းစုံလို့လိုက်နေတာ။ဒီကြီးတို့ကြီးကြမမသိကြီးကြီးကမလဲဘူးဒီမှာလာကားလို့ဆိုကြအမတန်တန်ကငါတို့ဆောင်းရက်လာကြတော့ညီညာရေးလိုက်မမေ့ရဘူးငါတို့မမွေးနေဘာလို့လောက်မာနေမလို့လာကားကြရမယ်နော်ဆိုတော့အောင်ပျော်ပါနဲ့လာကြဲဘွာအဲ့ညနေဓာရီကဘခိုးကလာလို့ဝင်တာမျိုးရှက်ကဝင်နှုတ်ဆက်တာနှုတ်ဆက်နှုတ်ဆက်တဲ့ခါနဲ့သူ့လူကဇီဘက်ကသွားမှသူတို့ကဘခိုးကတော့မလေးတော့သဘောကောင်းတာပဲဟဲ့လားအေးဘခိုးကတော့ကောင်းမလေးနှစ်ယောက်ဆက်ပြီးလေးနေဟာကိုကြီးညီနေတယ်ဘယ်သွားမလို့လဲအဲ့လိုမိုင်းတန်တန်တို့ပြီးမွေးနေဝိုက်ပါကားလို့ညတဲ့တပြည့်တည်းလာမယ်ဘူးဘယ်သွားမလို့လဲခါဈေးသွားမလို့လာကားကကိုကြီးတပြည့်တော့ဆက်ပြီးသွားတယ်ဆိုင်ရှိရပြေးစမ်းနေဆိုင်နဘာလိုက်သူကပဲကဲကြဲကိုထုတ်တယ်တော့ကဘာမလားတော့ထိုင်ချင်မရှိဘူးလူကြီးကလည်းကဲပြည့်ပြည့်ကဲကဇီးတဲ့ကိုတော့ဇီးရောက်ပါရင်လည်းသဘောပေါက်ရတာကောင်းတယ်ဟုတ်လားကဲလက်ပြုံကြီးချက်ဇီးရဲ့ဘာလာလောက်တာလဲဒါနဲ့အိုက်တန်နဲ့အမဆွတ်ချက်အင်ဂျင်နဲ့ထလောက်ခေါ်ကြီးနေသူလာကောင်းသောဆွတ်ချက်ဆိုတော့အင်ဂျင်နံပါတ်41ကြီးထုတ်ပြလိုက်တယ်ဟာ41ကိုစိုက်ကကြီးပဲဘာကြောင့်မှ41ကိုစိုက်ကကြီးကျွန်တော်မကြိုက်ဘူးလို့ပုံဘူးလေဒီဆွတ်ချက်ကကောင်းသားလေရေလျှော်ပြီးဝေးရတယ်ရေလျှော်ကျုပ်သွားတယ်ဩအေးပေါ့အဲ့ဒါကဝေးလာပြတ်မှာကတော့မျိုးအိမ်မဝင်ကမန်းကလေးချင်းကောက်ရွှဲတာဟုတ်တယ်ဗျာကောင်းကြော်တော်ပဲဟာဖြစ်လေချင်းတော့တော်ရဲလို့ရပြီအလားပိုးကျေလာတာနေ့ဟောလေရောက်တာဟာဒီရငါလည်းငါလေရမသိလို့မကြည့်တော့ငါဆေးရငါတစ်ခေါက်ပြန်ပြန်လဲဟောတယ်လဲဟောတာတော့လေကောင်းကျော်ကြီးငါအဲ့ဆေးဆိုင်ငါမမှတ်မိတော့ဘူးမမှတ်ပြီးအဲ့ဆိုင်ရှာရင်ရှာရင်မိုးချုပ်တော့ဈေးရပိတ်သွားဟောဟုတ်ပြီငါလည်းဘယ်ပေါက်ကောက်ထွက်မှမသိဘူးမျက်စိလည်းနေတာအာရဟာအဲ့ဒီမှာဆက်ချုပ်တဲ့မိုင်းကြောက်သွားတူအဲတော်လေးဘွာအေးသူ့ကြောင့်မတောင်းမလို့တော့မရဘူးဟုတ်ပြီကိုကဘာသွားမေးလို့အမရဲ့လို့ဈေးပိတ်သွားလို့ကျွန်တော်အပြင်းပြန်မထွက်တယ်လို့ကျွန်တော်လူထွက်တဲ့အပေါက်ကလေးပြပါဗျာလို့ပြောတော့ကကြည့်ရလိုက်ထူလို့ပြေးလိုက်ရတာကောင်းကျော်ရဲ့ငါပြောတဲ့အချိန်မှာဘာမှစိတ်ဆိုးစရာပါလဲမင်းစင်းတယ်ကတော့စိတ်မကောင်းကိုနေညာဧခမရဘယ်လိုမေးတာအမရေဈေးပိတ်သွားလို့ကျွန်တော်ပြန်မထွက်တယ်လို့ကျွန်တော်လူထွက်တဲ့အပေါက်ကလေးပြပါလို့ပြောတာကကြည့်တဲ့လိုက်ထူးတယ်ငါပါပါလဲကောင်းကျော်ရေအမရေကျွန်တော်လူထွက်တဲ့အပေါက်အဲ့ဒါလေးပြခိုင်းတာလူထွက်တဲ့အပေါက်ပြင်မှန်းတယ်လည်းမဟုတ်ဘဲနဲ့ပါကြီးရမြကိုရင်းရဟုတ်တယ်ခင်ဗျာအဲ့ဒီပိုင်းကိုလို့ကျွန်တော်တို့ကတော့ထားနေလို့ဟုတ်တော့အကုန်မဲရစီဟောပါမတယ်ဗျာဒါလေးပြရတယ်ပြင်မနာကြတယ်မောင်ကြီးကြီးလူထွက်တဲ့ဘက်ကဟောဒီမှာဟေးဆိုပြီးလက်ညှိုးလေးနဲ့ထိုးပြရတယ်အဲ့တော့ရပါတော့ညက်တယ်ညက်တယ်ဆိုညာဘက်ကကိုယ်ကိုယ်တော့ပါကြပြီပါဘယ်လိုလဲမင်းလည်းစီဟောတဲ့
့မဲပေါ်လဲခင်ဗျားမသိလို့မဲစိတ်ဆိုးရတယ်မဲပြောပြမှာပေါ့ဟောမသိရမဲလို့ရမလားညီမစကုံရှိတယ်မသိမဲမစင်စင်းတယ်မသိလို့မင်းစိတ်မဆိုးအောင်ပြန်ဖြေရတယ်ဩမသိလို့မဲစိတ်မဆိုးအောင်ဟုတ်တယ်အမဲရှိရင်ဖြေရှိရမဲရှိရင်ဖြေရှိရကျွန်တော်မဲခင်ဗျားဖြေမလားအမဲရှိတာမဖြေတဲ့ဒါဆိုရင်ကျွန်တော်တို့ဒီအုံးပိန်ပေါ်မှာရှိတဲ့အုံးကြီးရဲ့ကိုဘသူရေထဲသွားတယ်အုံးဟုတ်ကဲ့မြန်မာပြည်ကတိကတည်းကမပြောနဲ့ဘောပေါ့မြဲလေခင်ဗျားကမဲရှိဖြေရှိတယ်ဟုတ်ပြီကိုတကားနဲ့ကိုတိတ်ခါကြမခေါင်ရအောင်ပြောမယ်အုံးမိပေါ်မှာရှိတဲ့အုံးကြီးရဲ့ကိုရေရောက်သွားအာဟောဒီလိုလက်ကောင်းကြောမိုးဒီတော့ကမိုးရွာတယ်လေမိုးရွာတော့အညာအနေ30နဲ့စိတ်ဝင်ပြီးရေရောက်သွားတာအေးဟောအညာအနေ30စိတ်ဝင်လို့ရေရောက်ဟုတ်ကဲ့ဒါဆိုရင်ရှင်တို့ဒီမှာလေယောက်ျားရောက်ပြီးတော့ကိုဝင်ရှိတာဘယ်သူခဲ့သွားအဲ့ဒါအညာအနေ30ပါလေဟောအုံးကြီးနဲ့ရောသွားပြီကွာအမေခုမှရှက်တယ်ဆိုတော့ဖင်ကြီးကိုပစိုးနေဟုတ်လားအေးမြတ်မျက်နှာကြီးအမတိလို့မဲမရသေးဗျာမဲပါဗျာကျွန်တော်ကကောင်းကြော်လို့မဟုတ်ဘူးဗာမင်းကြီးစင်မျိုးလေးပါလေးမဆက်တတ်လို့ပါဗျာဒီမြမလူမျိုးများစင်မျိုးဆက်တတ်ခဲ့တော်တော်လေးကျွန်တော်တို့မေယာမိုးလေးနဲ့ယောက်ျားလေးနေအောင်အဲ့ဒီယောက်ျားလေးနေအောင်ကဘလို့တော်ဆက်လဲညီကိုပေါ့ဘာဖြစ်လို့ညီကိုတော်လဲနှုတ်ဆိုပဲလေမင်းတို့မေယာနှုတ်အတူတူဆိုးခဲ့ဘူးကြီးနှုတ်ဆိုဘက်ကညီကိုလို့ခေါ်ရတယ်ဩနှုတ်ဆိုဘက်ကညီကိုဟုတ်တယ်ဒါဆိုရင်ကိုညင်းညင်းကိုညင်းညင်းမိမမိုးတဲ့သားလေးကဘလို့တော်လဲသားပါပေါ့ခင်ဗျားပြောတော့နှုတ်ဆိုဘက်ကညီကိုဆိုဟောကြည့်မင်းတကားပဲလူကားကြီးနေမှုဘယ်လိုပဲလေပြောပါဦးရွှေမျိုးမဆက်တတ်လို့ပါဟုတ်ပါပြီကျွန်တော်တို့အမေမိုးလိုက်တဲ့ယောက်ျားလေးနေရဘလို့တော်လဲညီကိုဘာဖြစ်လို့ညီကိုတော်လဲနှုတ်ဆိုပဲနှုတ်ဆိုပဲမလို့ဟုတ်တယ်ဒါဆိုရင်ကိုကြီးညင်းကိုကြီးညင်းမိမမိုးတဲ့သားလေးကဘလို့တော်လဲသားပါဆိုခင်ဗျားပြောတော့နှုတ်ဆိုဘက်ကညီကိုဆိုအဲ့ဒီနှုတ်ဒီကကြတော့ဒီလိုခေါ်ရမယ်ဘယ်လိုခေါ်ရလဲခါသားလေးကြတော့နှုတ်ဆိုခေါ်တာပေါ့ဩကကြတော့နှုတ်ညာခေါ်ရဘာဆိုင်လို့ခိုင်ညာလို့မညာဒီကောင်ပဲဆိုရတော့ဟာဒီမကိုရရဲ့နေပြပုတ်ကြည့်ကြကိုမသိလို့မရဘူးဆေးဆိုးစရာလားမသိကြောင်နေနေပါလေဖြေရမှမသိဘူးကိုတကယ်ဆေးဆိုးဆက်တယ်လားဆက်တယ်တာပေါ့ကတော့ရအောင်ဆက်ပြီမပြောစမ်းကျွန်တော်ညီကို၂ယောက်ရှိတယ်တစ်ဖက်ချက်မှာမို့ဆုံးမသားမီး၂ယောက်ရှိတယ်ဒီကြိုက်တော့ကျွန်တော်မို့ဆုံးမနဲ့ကြိုက်တယ်ကျွန်တော်ညီတို့သမီးတွေကြိုက်တယ်ညာတော့ကျွန်တော်သမီးတွေညာရဲကျွန်တော်ညီနဲ့မို့ဆုံးမနဲ့ညာရဲကျွန်တော်ညီနဲ့မို့ဆုံးမနဲ့ညာပြီးတော့မိုးတဲ့ခလေးကမိန်းကလေးကျွန်တော်ရဲ့သမီးရဲ့ညာမွေးတာယောက်ျားလေးအဲ့ဒီယောက်ပြန်ညာရဲတာလေးတယောက်မွေးရဲအဲ့တော့ခလေးခလေးချင်းကဘလို့တော်မလဲလူချင်းချင်းကဘလို့တော်မလဲရောက်ပိုင်းနဲ့အခုနဲ့အခုနဲ့ခလေးနဲ့အတော်နဲ့တာလေးနဲ့ဘလို့တော်မလဲเนี่ยไอ้ละမျိုးเนี่ยญาติโยมเนี่ยก็เบี้ยก็ซัดซัดไปมั้ยเนี่ยเอาซัดไปเปียวเลยชี้ๆเลยเปียวอสานี่เปลี่ยนเปียวตะคู่จี้ชิมิยาเอาซัดไปมั้ยทีแกก็ตะคู่จี้ชิมิเปียวจารย์รู้ดีกว่าเนี่ยเอาชื่อดีกว่าเนี่ยตะแฟชั่นมาหมดซ้อมมาตามีเนี่ยตามีเนี่ยโหไจ้ดอจารย์เนี่ยหมดซ้อมมาเนี่ยไจ้ดิจีนูไจ้จารย์นี่ตุตมีเนี่ยไจ้ดิจีนูไจ้งาดอจารย์ตมีเนี่ยงาดิโอครอเซนကျွန်တော်ညီနဲ့မဆုံးမနဲ့ညားတယ်ရှန်တိန်ကျွန်တော်ညီနဲ့မဆုံးမနဲ့ညားပြီးတော့မိုးတဲ့ကလေးကမိန်းကလေး Only one ကျွန်တော်ရဲ့သမီးရဲ့ညားမိုးတာယောက်ျားလေး Another one အဲ့ဒီယောက်ပြန်ညားတယ် English တာလေးတယောက်မိုးရဲ့ Next one အဲ့တော့ခလေးခလေးကြီးကဘလို့တော်မယ်လူကြီးကြီးကဘလို့တော်မယ်ရောက်ခိုင်းနေအခုနဲ့အခုနဲ့ခလေးနဲ့အတော်နဲ့တာလေးနဲ့ကဘလို့တော်မယ်ရှုပ်နေတာပဲပြန်နည်းနည်းရှုပ်နေသင်္ချာနီးနဲ့တွေ့ပြီးတော့ရှင်းတယ်ပြောလူဘေကိုပေါ်ထားပြီးသူ့မိကြီးကိုအောက်ကနေညှောက်ကြည့်ရင်ပေါ့ကူမှာဟာအေးမကောင်းဘူးနော်ဖြစ်နေဒါဆိုရင်လွယ်လွယ်ကူကူဖြစ်သွားတော့သူ့မိကြီးဆက်သူ့သမီးလေးကိုသွားနှုတ်ရောပေါ်မှာမသိပေါ်ပြီးတော့ခုန်ကြီးတောင်းမှာအေးလို့လို့ရအောင်ဆက်ပြီးမင်းတို့ညီကိုညှောက်သွားတာပြီးညှောက်လို့ညာရောညာတော့မင်းကကောင်းမလေးရဲ့အမေကိုကြားမင်းကရောက်ခမအကိုရဲ့မိမဆိုတော့မကြီးဆိုတော့မင်းသူ့ကိုမကြီးရောက်ခမသူကမင်းကိုသမီးနဲ့ညာရောသမဲယောက်ျားရဲ့ညီဆိုတော့မတ်ဆိုတော့မကြီးရောက်ခမမတ်သမဲသူတို့မိုးရကြတယ်မင်းတို့ညမမင်းတို့မိုးရကြတယ်သူတို့ကမီးဆိုမကြီးရောက်ခမမတ်တမဲ့ညမမီးကလေးကလေးချင်းတကပြန်ညာတော့လူကြီးကြီးကခမီးခမဲ့ဒီလိုဆိုတော့မကြီးရောက်ခမမတ်တမဲ့ညမမီးခမီးခမဲ့တော့ကြဦးလေးကြဘာကြီးတဝင်းဘွဲ့ဆိုအွားလေးအတော်ဆိုအမရောက်ကောင်းခွင်းပြောနေမလို့ရဘူးဒါကြီးမရဘူးခင်ဗျာเนี่ยล่ะคะแนนเนี่ยไม่ติดหรอกไปแล้วคะแนนสิทธิ์จริงแล้วชุบแกမျိုးงาบะลงกว่าสับเลยกว่าฉันก็ไม่ติดหรอกแม้ไม่รู้อ่ะไม่รู้อ่ะกูบ่าวน่ะตุ๊ดาเนี่ยย่ามาอู้ตุ๊ดานี่หลีบ่าวเนี่ยตุ๊ดาบ่าสิทธิ์โดนนี่พี่เนาะคะแนนเนี่ยใส่ซ้อมมาจ่ายโดดาโหชี้ท้าซะมาโดดาโหชุบตีท้าบ่าวนี่หลีชี้ท้ามางาไม่ติดหรอกแม้ไม่รู้อ้าวไม่งาไม่มางามวยดอบาดอเลยโอเคนี่มีมาแต่นี่มวยขาวตะลงเนี่ยขอนี่แหละมวยอยู่ว่ะมั้ยไม่ติดหรอกแม้ไม่รู้อ้าวไม่ကျွန်တော်တို့ဖွဲ့ရမှာခင်ဗျားအကြီးဆုံးပါလားဟုတ်တယ်ခင်ဗျားလည်းကြီးတာလည်းဒီတိုင်ပဲရှိတော့လဲဆိုတော့ဘုလူတိုင်မင်းဒီလူတိုင်မင်းကွာကိုကျွန်တော်ဒီမက်တီလန်ရှင်နဲ့ချက်တဲ့ခင်းထဲမှာဘာဖြစ်လို့စပင်းကြီးပါတာလဲမက်တီကိုခင်ဗျားတို့ဘာကြီးတာအဲ့တော့မက်တီလန်ရှင်ဆိုတာကရုံးကြီးနဲ့အဲ့ဒီကရုံးကြီးနဲ့မက်တီလန်ရှင်ချက်တဲ့ခင်းထဲမှာစပင်းကြီးပါတယ်ဆိုတော့ဟုတ်ဒီလိုရဲ့တိလရှင်ဆိုဗနဲ့စိုးကြီးလင်းနေလည်းကိုစိုးတတ်ချက်တယ်လေအဲ့ဒီမှာခြံတော်တိလရှင်နှစ်ပါးဟင်းအိုးအလေကောင်ထားပြီးဖန်ခုံနေကြတာဟာ
ကမေးလဲမေးရပါဘူးဟုတ်သားပဲဟဲ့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 ဟဲ
ဲ့ဒါယောက်ျားလေးပါထားတာဟာအီးဘုံဘုံမှာရှူရှူလေးရွှဲနေတာမိန်းကလေးပါထားတာကိုပလာတာအောင်စီလေးဆန်းတာဟာဟောဝါရေကွာကတိကတဲ့မေးလဲမေးလဲပါပြီပလာတာစားလို့ပြို့လာရင်တော့နေမဲ့တော့ဟုတ်ကဲ့ပါငါတို့အီးကြောင့်ပြတော့မလိုက်ပါဘူးဂျိုးလိုလမ်းဒီလက်ဖက်ချက်တောင်မရှိတော့ကုမ္ပဏီနဲ့တူလူစားတာကဲအီးဘုံရေအေးရှူရှူရေအာချုပ်ကမှာကွာချင်းကြီးကိုဘယ်ညနေခင်ဟုတ်ပြီပြောပါရဲကျိုးရကြမယ်လားကျိုးစားကြမလားဒီတော့မင်းကလည်းမင်းမျိုးလေးဓာလီလေးဓာလီလေးမာတီခင်းမှာကဗျာတိတရှိနေတဲ့ဖြူတိစက်မဲ့ဓာလီလေးကျိုးစားကြမဟာရန်ကုန်တရဘူးစိန်ဘူးစစ်မင်းလားဆိုင်ဝဲတော်ပြီတော့ဖက်ကပြီဘောမဲ့ဆရာထွေးကြပါဆိုရာဆွဲမဲ့ကြပါဆိုဗျာစားရမယ်လားဒီအောင်စုမြန်မာသမီးဆိုတာကဘာတခွဆန်းနမူနာပြကြပါဆိုပြကြပါဆိုဒီအောင်စုမြန်မာသမီးဆိုတာကဘာတခွဆန်းနမူနာပြကြပါဆိုအစီရှိရှိရေချင်းမှုနဲ့တသိမ့်နေဆန်းအောင်ရွှေညီကိုညိတ်တဲ့မင်းကဆိုတာဒီလိုဖွင့်
ိုက်လို့ပြည်စနေတာအမြတီကိုခြေညာမတော်ရုပ်ကိုသိချာကြည့်ပါတော့ဒီဆိုင်သွင်းတော့အတိုင်းချက်မပေါ်ဘလို့ပဲကြည့်ကြည့်သိမ့်မိတယ်နော်ဇီဝရန်လို့အမြကခေါ်အမြကတော့ဝိုင်းချစ်ပါတော့အိုက်ရှာမိုင်ရာကျော်လို့လာတာကျော်ရပါပြီတို့တော်တို့သာဘဝမွေနေနေတာပါကိုလူမင်းပေါ်နေတူတယ်တူတယ်တူတယ်တို့ရဲ့တော့ကိုလေးအရုံးလာဝင်ကြတာကိုလူမင်းပေါ်နေတူတယ်တူတယ်တူတယ်တို့ရဲ့ရုပ်ချောပြီးတော့ကောင်းနေပြီသူရင်ပြည့်စက်တဲ့ကလေးပါတော့ကိုလူသာသာကြော်နေပါလိကြိုးပါတို့ကြဘိုးဘွားမွေနေသိနေကြပါနဲ့တို့ရဲ့မြေဆဲတော်လေးကရောက်ကမနဲ့မတဲ့တာ၆နှစ်ကြာဒေဝရှိစေပစီပစံမြားရဲ့ဒီပတိနိုင်ဘူးမနညိုဟာကျွန်တော်ရမရပါရှိတဲ့ပိုက်ဆံလေးနဲ့နှလုံးထိုးတာအိုးခွက်နဲ့ပေါင်းပစိုးစုံနဲ့ပေါင်းရှိတဲ့စပိုင်းတော်ပေါင်းလှန်ထိုးအိုးပြောမရရင်ဘာလို့မလို့ခွက်ပြစ်လိုက်နဲ့တဲတဲတော်ဖြစ်ဖြစ်သွားပေါင်းမယ်ဟုတ်တယ်ရဝေကကြည့်ရဲ့ဝေနဲ့လည်းတူကိုရှဲတော်လေးဟာကျွန်တော်ပါပဲပြောမှာပေါ့ကွာဘယ်လိုလဲမပြောနဲ့ဗျာငါလည်းပြောမယ်ပြောနဲ့ဟုတ်လေပြောနဲ့ပြောရအောင်လည်းပြောမယ်ပြောရအောင်လည်းပြောမယ်ပြောရအောင်လည်းပြောမယ်ပြောရအောင်တုတ်ပြီးတော့ပြောရအောင်မယ်တတ်တုတ်ပြီးတော့ပြောပြလိုက်အောင်မယ်တော်လိုက်တော့ပြောလိုက်တော့လေမော်ရယ်မော်ရယ်မော်ရယ်ပြောရအောင်မယ်ဗျာငန်းနေလို့ဆက်တဆမ်းမှာကိုယ်လေးပေါ်ဒီပဲရှာပေါ်အွယ်ကြည့်ချက်ဝဲပါတယ်သူပြတ်ထွက်တော့ဘုံဝိုင်းကြည့်ပြီးတော့ဆုံးခိုင်းထားတယ်နိုင်ကလကထွက်ရင်နိုင်ကလကထွက်ရင်အာလုံးချစ်ဖြစ်သွားမှာပဲလက်တို့ပြီးတော့ပြောညအောင်မယ်ဒေါသဖြစ်လို့ပြောညအောင်မယ်ကထောင်းကြိုက်ပြီးတော့ပြောပြလိုက်အောင်မယ်ကြောက်လိုက်တော့ကြောက်လိုက်တော့ဟေးကြောက်ပြရှင်သူလာလာတဲ့မှာအင်မတန်ဆိုးသွားတာဒုညာတဘယ်သူမှမထောက်စားတခေါ်တည်းနဲ့ဘူးတခွေမှာတနပ်ပင်ဆိုင်ကားကိုလူတိုင်းတည်ပြူပါတနပ်ပင်ဆိုင်ကားဆွဲထိုးလျာကောင်းလောက်အောင်တွေ့ကျုံရတာဘာဖြစ်လို့လဲဗျာဈေးကိုတစ်ခေါက်သွားတာခေါ်လျာတောင်းနေဗျာရတယ်ဆိုင်ကားပေါ်လူမရောက်သေးတည်ချင်းဆိုကအတင်းနေတာကျွန်တော်တစ်ထောင်နဲ့ပြေးလိုက်ပြန်အန်စရာပတ်ဆန်းတော့တည်မင်းလျောင်ဆောင်နေတာသင်တာတော့မသာဆိုင်ကားဖျားရက်တို့ပြီးတော့ပြောပြအောင်မယ်အရက်တုတ်ပြီးတော့ပြောပြအလိုက်မယ်တော်လိုက်တော်လိုက်တော်ဟေးဘယ်စော့တီစော့တော့ခံမ
Oh, yeah.
ပါလာတယ်နောက်မနန်းနဲ့နောက်နန်းနာနောက်နန်းနာနွားကွာဟုတ်တယ်ညနေငါရွာထဲမှာတွေ့လိုက်တယ်အကောင်းမပြောဘူးနန်းနာနှုတ်ခမ်းကြာကဘုံမန်းကေတော့ငါဟုန်နေညင်အကျော်တစ်ထောင်စိတ်မောလောင်လိုက်ပါတယ်ဒိဋ္ဌိနေခင်းမဒါလီလေးပြောဒီယာရေမမလည်းဟုတ်တာပုတ်ပါမယ်လို့နဲ့သားမပါလေဘယ်ကောင်ကြီးကလည်းရက်ပုတ်လားခင်ဗျာမင်းကရက်ပုတ်တော့လည်းမပြီးဘူးခင်ဗျာဟိုက်ဟိုက်ဘယ်လိုလဲဒီဘယ်မခင်ရသေးတဲ့တောင်းသားလာတော့ကွာဝီကိုကြီးအင်ဂျိုအင်ဂျာလမ်းကြိုလမ်းကြဖရာကြိုဖရာကြမှာတောင်းစားတယ်တောင်းစားတာဖာနေရာကိုကြည့်မယ်ဆိုတော့အန်တီဟွန်ဒီနောပြောတာဟဲ့တောင်းစားအပူနဲ့အပြူးပဲဘယ်ကတော့တောင်းစားတောင်းစားအပူနဲ့အပြူးဟောအေးဒါမှတော့တောင်းစားတောင်းစားသမင်းဝရင်ဘာဖြစ်တတ်တယ်ဆိုတာမင်းသိပါလေတောင်းစားသမင်းဝရင်ဒီမှာနင့်တူမရင်လာလဲဦးမယ်နော်ကြောက်ရပါကြောက်ရပါငါအိမ်ဝေါ်ကရက်ပြီးတော့အော်ဒီနဲ့ပုတ်လို့ပါအိမ်တန်းတန်းလာမှလည်းလူပိညာပန်းကြီးနဲ့တရားတူလို့ရွှေညီကိုညံ့တယ်ဟုတ်တယ်ပန်းကြီးနဲ့မှတန်းတရင်မွေးနဲ့ဒုံမြကပန်းမွေလေးတွေကျော်တန်းငါဆိုရင်သစင်ပန်းမင်းကနင်းစီဟိုမှာကန်းကောပန်းတို့တယောက်ကမင်းတို့နေရောက်ကပြားတွေပရုံးနေကောင်းတယ်ကြားပရုံးဆိုတော့ဝေးအိမ်မှာပြန်ဝဲနေရတာဒီပြားပရုံးနေဝေးအိမ်မှာပြန်ဝဲပြီးတော့ဖိုက်စားတဲ့အခါငါတို့ပန်းကိုလာစုတ်ရမယ်ဝိုင်းကြီးကြားဟိုကစုပ်ဘလုံးမဟုတ်ဘူးထိုးဘလုံးပြီအဆောဆောညာမယ်မထင်နဲ့ဝိုင်းဒုက္ခကြောင့်ဟောဒီတော့တော့တော့ချစ်မပြည့်ရင်ကြီးလေးရာအမလေးကွာရရလို့ရတာကောင်းဆိုရင်မင်းမတော်ရဒီမှာထိတာဒီမှာမင်းတို့ခရင်မတိုက်တိုင်ကိုကောင်းကြောအဲ့ဒီမှာတလို့9000 8000ပေးရတာမင်းမျက်နှာမင်းဖေနဲ့မင်းလကားရတာလေအဲ့လိုတော့မပြောပါနဲ့ဘာဖြစ်လို့အဖေနဲ့မင်းလကားမရဘူးဘယ်လိုရအဖေတို့ကောင်မှထိုင်ရသုံးချက်ရှိတယ်အကြီးတက်ထိုင်ရရှားနေတယ်ဟိုမှာဒါလီလေးကတော့နှလုံးသားလေးလှူရှားသွားတာဟဲ့နှလုံးသားလေးလှူရှားသွားတယ်လားဘူရဲတို့ခေါ်တာဘူလင်းလေဘူလေးမဟုတ်ဘူးဘူကြီးကူကြီးဆိုတော့ငါငါထွက်သွားတယ်။ဗာလီလေးရေဟောလုံးကွေဘဲလေးဟိုစစ်စင်းလေးဟောလုံးလို့ပြန်လာလေ။အမေနဲ့နေပင်ကြက်ဆိုင်လို့။ဒီနေ့ကိုကြက်ဆိုင်ရမှာ။တဲလေးခေါ်လို့လှချတာလေဗာလီလေး။ခေါ်တယ်လေကွေစစ်စင်းလေး။ကောင်းကြောင်။ဟေးရှင်ရခမင်းတို့ပဲမဲမနေနဲ့နောက်ကဝင်းရင်တို့လည်းသတိထားဦး။တော်နေတာပေါ့ဒုက္ခဒုံကျိုးကြီးပေါ့
နောင်ကျိုးလေးတို့မမေ့နေကြတာလေ။မိပါကူရဲ့။မိဘမှာထားတဲ့ကိုယ့်ရဲ့တန်ရုံးရင်ကျိုးကဟိုသင်းလေးတို့လေ။မိဘတန်ရုံးစီဇွန်ဖင်နဲ့ထိုး။ဘယ်လိုဆိုမနေတော့လား။ရုံးတင်တဲ့ကျိုးနိလိမလို့ဇွန်ဖင်နဲ့သွားထိုးရမယ်။ဘယ်အားလို့ဇွန်ဖင်နဲ့ထိုးတော့ကိုမလေးကိုဟိုသင်းလေးတို့မေ့ဖို့ပြန်ပြောလိုက်မယ်။သင်းလေး။ထိုးရင်တော့ဘုသင်းလေး။အာယာယာအာယာယာ။ဟေးအဲ့လိုဆိုတော့သူ့မယားဟိုသင်းနဲ့ထားကြမှာပေါ့။ဘယ်လိုကတော့။ဟေးပြင်းအောင်ပြင်းသေးတယ်။ဟေးပြင်းအောင်ပြင်းသေးသူမရအဲ့ဒါစနေတာကကိုနေညာဟိုတဲ့ချင်းတော့ပြဆိုလိုက်ဦးမယ်တေဗီစီယာတေဗီစီယာတေဗီစီယာနဲ့ဘုရားဘာမှငါတို့ချိုးဆိုနေစရာတောင်းဆိုဘုံမယ်ပြမယ်တော့ဘာမှငါတို့ချိုးဆိုင်ဆိုင်ခန်းလိုက်ဆိုင်ဆိုင်ခန်းလိုက်ဒီကဆိုင်ဆိုင်နဲ့ခန်းမွေးဆိုင်ဆိုင်ခန်းလိုက်အကိုရင်ဘာလို့ဆိုင်ဆိုင်ခန်းပဲ哪里的关系哪里的好多鬼哪里的在哪里啊搬里的呀狗背面比狗背狗背面的来搬里的哪里的没听好没有没有没有狗狗来哭来搬里来了你妈里给到我妈搬路比来没关系在你妈里你妈里路来是吧你妈里路来是吧你哭吧我把这里压力我把这里压力我要怕耶也才不用不然要怕耶你母亲来了没他的肌肉他算不算完成了我的妹妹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 你妈妈哈喽哎你家妈哪啊啦高级妈高级班啊一起来高级有点要没起两个高级了解这个不过那书包老婆就来这样的班级上来先把三条比阿嘎的你要看吗就变成六岁的年妈你有零点十个都不要没哈喽不也七点光喂现在要要买点光没来吗我的后ကျမညီမတို့မှာချက်ကြဆောင်မတမယင်ကြီးတာဘုန်းနဲ့ဆောင်မတမဆောင်ကားရကြတယ်လေ။တက္ကိ2000နဲ့5000နဲ့ရောက်နေပြီ။တက္ကိ2000နဲ့5000နဲ့မှာမိမကြီးရှင်ထုတ်ပြီးတော့လင်လှုပ်တဲ့အခါကျတော့ကပေါ်ထက်ထဲကျမကယူပါဆိုလို့ငါတို့ကမင်းရော I'm sorry မယူနိုင်ဘူးရော ဒီလိုကြပြားလေးကရရနေလင်္ကာလေးဖောက်လို့မင်းကိုယ့်အထင်မကြည့်ပါနဲ့ဟာဟုတ်ပြီခရီးရွာကကာလာသားလေးမှာစာစာဆုံးရှိတယ်လေဘာစာဆုံးရှိတာတော့ဘာလိုချင်ခက်တဲ့ဝင်ရလို့ရညာခမာဆက်သွားအဲ့ဒီကအစင်စပိန်နေမရအောင်အင်ပြန်လုံးနေဦးကျေတော့ဟေးငါသိရင်မကြီးနဲ့ဆော့စီဗလာနေဟဲ့ဆော့စီဗလာနေရောင်းမ်းနေဆော့စီဗလာနေเออซะสิงามินโซนตกเลยนะคำนะคำก็เลยจะมาทําหมดอ่ะอ๋อจริงๆก็ซะสิบแล้วเนี่ยยอมรับไม่ได้แต่ไอ้เนี่ยทีนี้งาด่าได้ทุบมางาไม่ถอดจักทําอะไรอ่ะอ๋อถอดจักอ่ะไม่ถูกมาไอ้ตาเนี่ยออกก็เนี่ยปากกูแทบไปเลยฮะล่ะไม่แล้วตะเช็งเนี่ยนึกซะงาละตะเช็งเนี่ยนึกซะทีละจ๊ะมิงงาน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 าไม่ใส่ซูมาล่ะซูอ่ะผู้ตุยมิงงาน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 าไม่ใส่ซูมาล่ะซูหูรุงาดิGo, Maria, no, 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 shit!
你爸妈那里俺们见到你回来俺们那个要比哎呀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 哎我问你咋呢？我问你咋呢？阿姑爷，这不刚才刚才扔烟丢的了？阿姑，阿姑，阿姑，真你妈孙子！不用说，我现在用啊，妹妹，那么用啊，不急。笑了笑了，阿姑笑了，哎呀呀，阿姑笑，妹妹，你这张脸是不稳了。那没笑嘛，没笑，阿姑一定你懂吗？那在瓜木那过来搞作业，他跑到过回门路啊！姑爷，姑爷，看哪里有刘玲玲？他刘玲玲，姑爷，你过来相亲呢你？哎，相亲来了。他刘玲玲，他如姑爷，你哪来的？今天不留我问你，那是你啊？我不是不想问你。好嘛，你也来，好嘛，你也来吧。那刘玲玲不是那名，但看下咱的人流行的，但是过年的看咱的，龙年的看咱的，看咱这就好的单子。我能说吗，宝贵爷？来嘛呀！民间美丽的沙子呀冲啊呀民间大呀都美丽民间大呀都美丽啊拜呢你告诉你这个不拜呢哪里我都不会我有吃啦哦吃的嘛的呀我吃的对啦吃的呢他荣姑爷，你看跑走一年多了嘞。哦，我年那个话嘞，你不跟我比就，再搞哪姑爷？啊嘞，我比就俺那天我比就那天没啥啦嘞，俺那没生意了。我比那啥路那不累的。但我比那那么好啦好啦，但你姑爷那个亲啦？哦，这个亲嘛嘞，是的。现在咱们那家爷，但你那姑爷那不好多，没许么多便宜铺面，但你那好有那个力度哎。是那么也记得了哦哦哎呀你等着看着看见了鬼不理的看见就完了我不理的看见就完了我不理的鬼没哦我不理的那个病人不哭泣呢他理的刚我是理他的表现他理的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 他理是那么的我也是一般了哦吼哩哦哪里没买的呀哩哪里有这腰间这屋子都没他了哦哪里有钱没买不了连没买不了他哪个耶哦把我们买不了你怎么写的不是阿妈嘞我们两边呀我们两个跟你说了呀你我是
နေတာဘာပေါ်လေးလဲရှင်ဩဘွားဘွားဒေါ်တီမီအေးဒါဆိုင်ပေါ်ပါလေဝဲလေးဆိုတာဒါကိုပြောတာဒီတော့သိရတော့မရှိဘူးဦးမီရွယ်စားကောင်းကြော်ရွယ်စားလောက်ပဲအများနဲ့ခုနဲ့ဆိုတော့ဒီကအများနဲ့ခုနဲ့ဆိုတော့ဒါလေးတော့ကောင်းကြော်ရွယ်စားကောင်းကြော်အေးကောင်းကြော်ဘယ်လဲလိုက်မယ်ဒီဖျားရှိကိုလိုက်မယ်ရှင်သိန်းနာကိုအော်ဘဝတော့တည်မီဟုတ်ကဲ့မွနီဝိမာသမီးဒါလေးလေးတို့ညီကောင်မောင်နှမလေးအနစ်ပညာညီကောင်မောင်နှမလေးအခုလို့တက်ကြတဲ့အနစ်ပညာလေးလေးလည်းရောက်ပြီးပြပီးတင်ဆက်ကြပြတဲ့အတွက်အင်မတန်မှဝမ်းသာလို့ဆုံးပါဝရှင်ဒီပွဲလေးအောင်ဆိုလို့ရှိရင်အင်မတန်မှလည်းမွမြက်ပါတယ်ဟုတ်ကဲ့တချို့ဆိုလို့ရှိရင်လာရုံပွဲတွေပါတယ်ကမယ်ဆိုရင်တော့မှဒီလိုနိုင်ငံကျော်တွေဟုတ်ကဲ့နိုင်မှုဆိုတာမလွယ်ပါဘူးရှင်စုံလင်မှုဆိုတာအင်မတန်ခဲပါတယ်ဟုတ်ပါတယ်ဟုတ်တယ်ဗျာအခုလို့မြစ်တာမျိုးနဲ့ဒီပိတ်သက်တွေကိုယ့်ရဲ့ကြီးရာကဟလာပြည်သူလူထုတွေကိုအခုလို့ပြတယ်ဆိုတာကအင်မတန်မှမွမြက်တဲ့အမှုဒါနတစ်ခုဆိုလည်းမမားပါဘူးကိုကြီးဒါနာအားကောင်းတော့အဲ့လိုပဲစုံစုံလင်လင်နဲ့အမှုပညာနဲ့လာရောကရဘစီတက်ဆက်ရတယ်ဗျာဟုတ်ပါရဲ့ရှင်ဟုတ်ကဲ့ဗျာဒါကြောင့်သမီးကလည်းခုလိုမုံညက်တဲ့ပွင့်ကြီးမှာဘာသာတို့ဒီနေ့ဒီကမကအသက်ရာကြောင့်လည်းရှိပါသေးဟုတ်ကဲ့ဒီလေးကစုံမငါနဲ့တောင်းလိုက်ပါတယ်ကိုကြီးဘောနာမေရဘယ်လိုတော့ဒီမင်းနဲ့ဟာငါတို့မင်းနဲ့ပဲသွားစီနေတာမင်းနဲ့ပဲဘယ်လိုမကြည့်လေအဲ့ဒီနဲ့ဒါဒီမင်းနဲ့ဘာဆိုင်လို့တော့ဟုတ်ပါရဲ့သမီးကလည်းလို့ပါဟောလားဟာမောနဲ့အာမကြည့်ဟာမောနဲ့ဟာအားလေအော်လေနောက်တော့လဲပေးသားအေးငါတို့ကဒါလေးကစဘာမေးတယောက်ပဲရှိတာဟိုကလာစေမပြေဘူးလားဟေးအကိုကြီးဟေးဟဲ့အောင်လီသမီးဒါလေးလေးတို့အနုပညာသမားတွေကိုလာရောက်ပြီးအားပေးကြတဲ့ချစ်စွာသောအနုပညာရှင်တွေပြည်ညာအားလုံးကာယမိတ္တမထသုခနဲ့ပြည့်စုံနေကြပါစေလို့သမီးဒါလေးလေးကဆုမွန်ကောင်းမြတ်တောင်းလိုက်ပါတယ်ရှင်တန်ဖို့ရှိပါလားသမီးလေးကလူလိမ္မာသမီးရင်မဟုတ်ကဲ့လူလိမ္မာသားရင်မဒီကောင်မေးလောက်လိမ္မာငါသမီးလေးဆိုဘယ်တော့ကောင်းမလဲဘယ်လိုတော့သူ့မကြီးငါရတာဘယ်မှာဟေ့ဦးမင်းရယ်ဟာသူ့မကြီးကဘာလို့မလို့ဦးမင်းအိုးနေပြီဟာတက်ကြီးလို့လားတက်ကြီးနေဟာတက်ကြီးကပုံရံကောင်းမေးဘာလို့တော့ဒီစကားပုံမကြမ်းဘူးလားဟာတော့တရက်တီးမြားဖင်ရှုံမှချိုတာတဲ့မင်းမယုံဖင်ပောက်ပြီးတော့စိတ်ဆုပ်ကြည့်မလားတရက်တီးကိုပြောပါလေအကိုကြီးတရက်တီးရယ်ဟာဘာတော့ဟေ့ရောင်းထွက်သွားတာဟာသမီးပြောအောင်မေးရှင်အမေဘာပြောဟိုလေဟိုသမီးဒီရောက်တော့လေသမီးကလမ်းလျှောက်နေဒီလိုအငိကဝလာနေတော့မှလေသမီးတော့ကနေပြီးတော့ခေါက်ပေါက်လိုက်နေတဲ့ဦးတရက်ကိုတွေ့လိုက်တယ်ရှင်အော်ဒါလီလေးရဲ့စကားသွားတော့ကြည့်ငါရိပ်ပြီသူ့နောက်ကိုတကောက်လိုက်နေတဲ့ဦးချောင်းဆိုသူ့ချစ်သူချောင်းကိုပြောတာငါသိတယ်ဒါလီချစ်သူကအေးတဲ့ထဲမှာမရှိတော့လူချင်းတော့ငါ့ကိုထဲမှာရှိတယ်အသားလေးရဲ့ညူညူမြင်လေးအဲမျိုးလုံးလေးရပြူပြူမျိုးလုံးကဒီတဲ့ကိုယူသေးတယ်ယူသေးတယ်တော်တော်ကိုယူပါတယ်ဟုတ်ကူအတူကြီးခုတော့သေသွားပါပြီအဲ့လိုဆောလိုမျိုးလုံးလေးအမျိုးမျိုးလေးနဲ့ဒါလေးလေးစစ်တပန်းတည်းကိုလက်ကလေးကိုနောက်ပြလိုက်ဒီမှာကလေးကိုကော့လက်မင်းလေးကိုမော့ထားအဲနည်းနည်းမော့သေးတယ်ဒါကြောင့်ဘုရားဆန်းကုန်မမဆွဲဆိုချာနေတယ်ညကတော့ဒါလေးစစ်တော်ငါမသိတာဒါလေးပဲပေါ့ဟာလေးကိုချတာရက်ကလေးပူပူလေးနဲ့အမေလေးနဲ့လေးနဲ့ကျိုးလေးထောင်နေရကျွန်တော်ပဲဟိုက်နာဒွာတော့မှာတော့ဟာလေးခိုးနေတာလေကျွန်တော်သိပါတယ်ဒါလေးချစ်တူတကယ်ရှိတယ်မလားတကယ်ရှိတာဗောချစ်တူရှိကိုချစ်တူကိုမတွေ့ရင်မူလားကိုချစ်တူနဲ့ကိုတွေ့ကျင်တာဗောကိုတွေ့ကျင်လောက်ကိုလည်းဘောလာလေဘောမှာလဲကိုရေမောင်ရီမောင်ရီမောင်လာပါမောင်လာပါမောင်မောင်လို့ခေါ်တယ်ခေါ်တာမောင်မောင်လို့ခေါ်တယ်မကောက်ဟိုခေါ်ကိုကိုရီဟာကမောင်လို့ခေါ်တော့လည်းသူမထူးဘူးကိုရီကိုကိုရီလို့ခေါ်တာကိုကိုရီမောင်လာပါကိုကိုလာပါမလာကိုကိုလည်းမကောက်ကိုကိုလည်းမကောက်အညာသူလေးတွေလို့မြမဆန်းတဲ့ရင်ကြီးတွေခေါ်ကိုရီအတော်လေးခေါ်မှာဒီကလေးကိုရီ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 လာဆိုကိုရီလာဆိုကိုရီမလာဘူးလားကိုရီမလာဘူးကိုရီမလာဥပဒေလိုလိုက်ပါယေတံနမောဝါဒယေကနေဝါဒတနေသေကရေမေဒီဝါဒောသာရဏတေတိဝါမဒါတိတော်ဒုက္ခသောပရိသောရောသာဘာဝစီစီသဘာတိဒါလီလေးရေလက်နဲ့လက်နဲ့ဟောမဥစဉ်ဥစဉ်ကြွားလိုက်တော့မြဲမြဲသွားလောင်းလဲစားရင်လေးဘူးနဲ့ယေတံနမောဝါဒယေကနေဝါဒတနေသေနာရဝါတော့ကတော့ရှင်မပြည့်နေတော့မသိရင်ကြီးသမီးသမီးလေတော့ဘာများကောင်းလားမသိတာသမီးမလို့ဖြစ်နေတာလို့မမလို့လေရှင်သွင်းကိုပဲမင်းမင်းတနာလားဟေးမကြီးချင်းမကြီးရအောင်ဦးတွေကိုနားနေပါဦးရင်နားမပေါ့
နေမိမဖိထိုင်ထားတာဟုတ်အေးဒါကြားလို့လဲဆိုအနန္တရာဝကိုအနန္တရာဝကိုရှစ်ခုံးပါကြီးဖေဟာရှစ်ခုံးပါကြီးဖေဟာအေးဒါကြီးနေတဲ့ခုံးမလားညာတဲ့ခုံးမလားနေရောညာခုံးရမှာပါဖေဟာနေရောညာခုံးမှာတော့ဒီတမဝယ်မှာဆိုင်ရပစ္စည်းတွေရှိပါမလားဟေးဘာစကားကြီးလဲဟာအေးဒါကြီးခေတ္တရာလေးတမဟောပြီမယ်မိမလည်းဘုံလုံးပေါ်တဲ့လောကကြီးထဲမှာတို့ယောက်ျားတွေမွေးဖွားကြည့်ပြလာတယ်။တို့ယောက်ျားတွေဆွေးရရှာတဲ့လောကကြီးထဲမှာမိမတွေမွေးဖွားလာတယ်။လောကကြီးမှာမိမတွေပေါင်းကြနေတာဟုတ်ရဲ့လား။လောကကြီးမှာတို့ယောက်ျားတွေရှာပါနေတာဟုတ်ရဲ့လား။အေးဒါကြောင့်ဒါတော်သူကများချစ်လို့စားရဖို့ကြိုက်လို့ပြောတာကိုစိတ်ဆိုးတယ်။စဉ်းစားတယ်မှာအိုးအတွင်းမမနဲ့အိုးရွှေလိုရှာပါခြင်းမှာရတော့ယူထားတိုင်းတော့ကြတော့ရင်လေအများကြီးမျက်နှာနေမယ်အများကြီးမျက်နှာနေမှာပင်နေတော့ဘုမနေနဲ့ယူထားလိုက်ယူထားလိုက်ကျဲပြတော့ရဟုတ်တယ်ဟုတ်ဆိုတော့တရားဟောပြီးတဲ့နောက်ပိုင်းကဲတရားဟောပြီးပြီတရားဟောပြီးတော့ကဲရေသက်ချရအောင်ရာသာနေပါဘောတော့ရာသာလို့ကဲတရားဟောပြီးရေသက်ချမယ်ကဲတကားတို့တကမတို့ရေခွက်ဆက်ကိုကရေဆက်ခွက်ကိုခေတ်ကောကကဒီဒီကောကကလာသွားခိုင်းကဲကဲကဲအာလုံးမယားကိုအာယုံပြုကြဖရာအာယုံပြုနေလေမယားအေးဖရာအာယုံပြုကြဖရာအာယုံပြုကြရေးသက်ချမယ်ချမယ်အေးဒါကြောင့်ဤသူတို့ကြတထုံးသမအနာဗျာစီဗီယာချင်းကလေးပါနဲ့အပြိုးရွှေချင်းတူရတဲ့မိုက်မပြတ်ထူပြီးဗျာဘူးဘငေါတက်စအဘူးကရုကိုစမိုင်းလိုအာဂျီနိုမိုတိုနဲ့အချိုချမ်းသောလက်ပတ်ကြောက်ကော်ဖီနိုစီနိုစိမ်ဒီစီမွေးစံဒီစံရုပ်ချက်သုံးပုံနဲ့ဆက်ချောင်းချင်းငန်းပြားရဲ့ငပိငချောင်းငန်းပြားရဲ့ငပိငချောင်းမစုံချောင်းနဲ့ဒူပဲဆန်းကစိမ်းစံနဲ့ဇပနဲ့ကောက်ကြီးမီးတို့အိမ်တော်တို့ပစ္စည်းရှိနဲ့ဗကတန်ဆွတ်ကျဲဖနက်အမှန်တကယ်ရလေအောင်ငါအဖေသမဝရမလူကြီးပစ္စည်းတည်းဘုံ30တိချစ်ပြသမီးငါကြီးကြအပေါင်းတို့ဝိနေရနဲ့လည်းငါကြီးကြပါအလုံးကြားကြသမီးအမအမယူတော်မူကြပါဘုရားခေါ်ရဲ့ခေါ်ရဲ့ခေါ်ရဲ့စီဝဲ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 နော်ဟိုမီဟိုမီဆံဝဲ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 ပြီလောက်မပြီလောက်ဟိုမီဟိုမီအေးဒီအေးရင်ညီတော်ဟုတ်တော့လေကြည့်စီဖမ်းလာလေမလေးရာသာတော်ဘော်တော်ရဲ့ကတိဟောအခုတော့ပြောရနေပြီသိချင်နေရစကားလို့ဘယ်ရောက်သွားကိုဘယ်ရောက်သွားဟုတ်သားပဲပြောလို့ရတယ်ပြေပြောစမ်းသမီးလေးဒီထဲမှာခံစားနေတဲ့အကြောင်းတွေပြောစမ်းဟုတ်ကဲ့ဦးရေသမီးကလေသမီးမိဘကသမီးကိုတကောင်ချက်မွေးထားတာဆိုတော့သမီးကအချစ်နဲ့တည်းရှင်သူများတွေလိုချစ်ချင်နေမချစ်ရတဲ့ဘဝမျိုးဖြစ်ပေါ့သမီးဓာရီလေးတော့ကနေတကောက်ကောက်လိုက်နေတယ်သူတက်ကိုရှိတယ်ရှင်သူကလေသမီးသွားနေတဲ့အချိန်မှာသမီးနောက်ကနေပြီးဟေးခလေးပဲလဲသမီးပဲလဲနဲ့သမီးကိုလက်ခေါ်လိုက်တယ်ကိုရဲ့ဟုတ်တယ်ဘာလို့ကြောက်ကြောက်ကြာကြီးအမလေးဘယ်မှာမတော်ဘူးမြေကြီးပေါက်သွားမလို့ဟုတ်တယ်ကိုရဲ့ငါကတော့ဘာလားတကယ်တော့ဟာမနက်ညနေတိုင်းပြောလိုက်ပါနော်။ရာသနဝါဝါလေးကတော့ချစ်တော်ကလေးများလားသနမလေးများလားမယေမနာလေးသမီးရဲ့ကလေးပဲလေသမီးပဲလေဘာပြန်မလို့Beep, beep, beep.
တော့မမြင်နဲ့ကိုရေကားကြည့်လားကားကြည့်လို့ကားကြည့်ကိုချင်းညာကကောင်းကျိုးအဆိုပေးမယ်ဟုတ်ပြီအခုအကမစင်ကိုကျွန်တော်ခစ်ပေါ်ချင်းလေးဆိုပေးမယ်ဟုတ်ချင်းလေးအဆိုတော့အောင်ရင်လှပါတယ်မင်းချင်းလေးဟာကြိုက်တယ်အဲ့ဒါလည်းကမင်းအဲ့ဒါပဲကျွန်တော်ညီမလို့မဆိုဘူးဘာလို့မဆိုဘူးဟုတ်ပဲဘာလို့ဆိုကျွန်တော်တရုတ်ခွေးလို့ဝဲပြီးတော့ဆိုပေးမယ်အဲ့ဒါဆိုငါတရုတ်တန်လေးနဲ့မင်းကဝဲဆိုငါတရုတ်ခွေးလေးလို့ကအခုတရုတ်ခွေးလေးလို့ကတရုတ်ခွေးလေးလို့ကရပါတော့ကြရတယ်ဆောင်းဟဲ OK လှပါတယ်မင်းရဲ့ချီလုံးမွာလေးမင်းမေလို့လေးရေမျက်လုံးမျက်လုံးရင်ရင်ကြည့်ကြည့်တွေးလာချင်းမင်းမအတော်ကုန်းလဲအိုးမင်းမအတော်ကုန်းလဲအမင်းမင်းပါလဲကုန်းလဲဆိုလာလူလိုက်ပြီပါလဲလာပါလဲမင်းရဲ့လာပါလဲမင်းမေလို့ရေမျက်လုံးမျက်လုံးလာပါလဲမင်းရဲ့ချီလုံးမွာလဲမင်းမေလို့ရေမျက်လုံးမျက်လုံးရင်ရင်ကြည့်ကြည့်တွေးလာချင်းအမင်းမအတော်ကုန်းလဲအိုးမင်းမအတော်ကုန်းလဲအမင်းချစ်တူလဲကုန်းလဲဆိုလာလူတိုင်းပြီပါလဲလာပါလဲမေရလာပါလဲမေလို့ရေမျက်လုံးမျက်လုံးလာပါလဲမေရကြည့်လုံးမွာလဲမေလို့ရေမျက်လုံးမျက်လုံးရင်ရင်ကြည့်ကြည့်တွေးလာချင်းအမင်းမအတော်ကုန်းလဲအိုးမင်းမတော်ကုန်းလဲအမင်းမိန်မလဲကုန်းလဲဆိုလာလူတိုင်းပြီပါလဲလာပါလဲမေရလာပါလဲမေလို့ရေဟုတ်ညာဆဲတယ်မလားကိုကားပြောလားကောင်းပါကြီးလို့ကားပြောလို့ဆိုပေးမယ်ဟုတ်လားဓမ္မသာစစ်စစ်လေးနဲ့ဆိုပေးမယ်ဓမ္မသာစစ်စစ်ကလေးဟုတ်ပြီခါကြီးခမ်းဝေးခံငယ်သားကြီးငါဆလုံးဆာလေးဆံဝေးသမီးဝဲညာတတလေးပုံမဲတိုင်းလုံးတိုင်းမုံနာကြီးတောင်းမုံထပ်စလို့တော်တွေတောက်ချိုင်းနန်းနဲ့ပါသောဖောက်ထုတ်ပလက်ချိုင်းဘာကုန်းမရလာဝတဟာလာကြီးခါကြီးခဝေကငယ်ကကြီးငါဆလုံးဆလေးဇဝေလမေဝညာတတလေးနဲ့ထုံမဲဒိုင်လုံးဒိုင်မုန်နာကြီးတောင်းဝမထသလုံးတော်တွင်လုံးချိုင်နိုင်ငယ်ပါသောဖောက်ထုံပလက်ချိုင်းဘာကုန်းမရလာဝတဟာလာကြီးခါကြီးခဝေကငယ်ကကြီးငါဆလုံးဆလေးဇဝေမေဝညာတော်မေတိုင်းတော့တိုင်းမုန်းလာကြီးတော်မထမ်းတဲ့လူကလည်းတော့ကျန်တဲ့ပါသောဖောက်တော့လည်းချိန်ပွားကုန်မရလောက်ဝတာဟလာကြီးခါကြီးအာဘယ်ကြီးတော့ဆိုငါအကဆုံးမှာခါကြီးခေါင်းလိုက်ခေါင်းကောင်းလေကြီးလားကောင်းလေမလားကောင်းကြီးကိုညီလေးကဆိုပေးမယ်အဲ့ဆိုကကိုကစာသားကကိုလူကပါအောင်ကစာသားတိုင်းကကပါလူကပါအောင်ကပြရပြီတိုက်သူစစ်သားတွေချင်းလေးအဲ့ဒါချင်းလေးတုံလုံတုံနဲ့ကအားကြိုက်ပြီဒါတော့ဟော့ရှော့တစ်ရှိနေတုံတုံတုံနဲ့စာသားတိုင်းကโอเคโอเค1 2 3 go တုံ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 ဘလူးနိလိနဲ့နဲ့လည်းကြည့်ဟာဟဲ့ဘလူးရှေ့မှာလူတော်ဝဝကြီးနှစ်ဦးထိုင်နေပါလားဒီအမဝဝကြီးနှစ်ဦးကိုဖြစ်ဟာဘလူးရဲ့အာဂရိဟာအာတာတီအောင်တခါပြေးပြီးတော့ဘုံချိုးကဝါစားလိုက်မယ်တုံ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 နာနာဒီရဲ့တော်နာနာဒီရဲ့နာနာဒီရဲ့ခါဒီယာနာတတယစီကအော်တော်တော်ခါဒီယာနာတတယစီကအော်တော်တော်မောင်းနိုင်တဲ့တည်တော်တီမောင်မွေးကဖွားလိုက်မယ်တုံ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 အော်ညင်ညင်ညင်နေရပေါ်ဟာအရင်ဆုံးတော့ပါညင်ချင်းမိမပိုးရောက်ခလေး29ကောင်ဒီမိမရဲ့ဒီခလေးရောမျက်မလို့ရှာကျွင်းလေး
ူရှာမချွင်းနိုင်တော့ဘူးလောကကြီးမှာရှာမချွင်းနိုင်တဲ့သူညဉ့်ညဆိုလဲငါဟာမရှိသေးဘူးပြည့်တည်ဘောဘောတတ်တယ်ပဲကြည့်နေတယ်မသားရဲ့ဘောဘောတတ်တယ်အကောင်းဆုံးပဲအဲ့တော့တတ်တယ်ပဲတတ်တယ်ဘောလေဘောလေကြီးဘယ်ရည်ရွယ်လို့ဘုဘုတက်တယ်အကောင်းဆုံးအဲ့ဒီခါကြတယ်မှာပါလာတယ်ချိုးတယ်မှာတော့ဟာကြီးတို့ဆုံးတယ်ကျောင်းပါလာတယ်ဒီကျောင်းကြီးနဲ့ရှင်ဝတ်ကိုတအားကိုစောင့်ငါထိုးလိုက်မယ်တုံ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 ရောက်ပါရဲ့မိုင်းလိုက်ဒီပြန်ထဲမှာတုံတုံတုံလာဆိုရမလားဟုတ်ပါကွာအကိုအကခန့်အောင်တကောင်းဆိုတာဘာကောင်းကင်ဘောကောင်းကင်လားဟေးအချင်းကိုတူတူကြိုက်လားရှင်ရှင်ကြိုက်လားရှင်တော့လေတူတူပဲကောင်းလေဟိတ်ပြီးပြီကဲနင့်လေးကနမကြီးရှင်းမကြသလိုဖြစ်နေအလကားပေါ်တော့သူတို့လိုတုံတူတူမဆုံးဘူးအဆုံးပါကျွန်တော်လူငယ်တွေရိုးရရင်ကျင်းမှုကိုဖော်ထုတ်သွားတဲ့ရာမယနာဆက်တော်အာကောင်းတယ်လေမမင်းကြီးရာမမင်းအခုရာမကောင်းလို့လေကြောင်းလုပ်တာအမညီရည်တောင်ကြီးခဏလဲပါလေခဏလက်နဲ့တောင်ကြီးနဲ့အတူတူပါပဲအဲ့တော့နမတော်လေးကဖဲတီရပါလို့မင်းတီတာအတူတက်ကြီးကြီးခေါင်းကိုလုံးကခေါင်းဆယ်လုံးအလို့စရိတ်တော့ညက်နေတယ်ကျမ်းမလာသေးဘူးရာမလက္ခဏာတမင်လက္ခဏာတမင်ပုံနဲ့တမင်မန္တနာတယောက်ဆောင်မယ်ဟုတ်ပြီကျွန်တော်ကတမင်ပုံသဏ္ဍာန်တယောက်ဆောင်မယ်ကိုငင်းညာတမင်မလုံးဟေးဟေးဟောဘယ်လိုတော့ဘုံဒိဋ္ဌိညီနေမှုနဲ့ဖန်ခံနေရအောင်မလို့ဘာလို့ရှောက်သွင်းတာခင်ဗျာအကအကောင်းလေအဲ့တော့တမင်မန္တနာတယောက်ဆောင်ဟုတ်ကြပြီဟုတ်တယ်နော်ပြီတမင်ပုံနဲ့တမင်မဆိုတော့ပုံသဏ္ဍာန်သာရှိတယ်မှန်တယ်ဗျာကျွန်တော်ပုံသဏ္ဍာန်ပေးကိုမန္တနာလိုက်လက်နိုင်နေရတယ်ဟုတ်တော့တောက်ပါဘာလဲတောက်ပါတမင်မကြီးတလို့ဝင်းလက်ပြီးတောက်ပါတမင်မကြီးကဗိုလ်တော်လို့ဟောရင်တမင်မလေးကတောက်ပါလို့ပြန်ဟောတယ်တမင်မကြီးကဗိုလ်တော်တောက်ပါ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 ဘုဒ္ဓဘုဒ္ဓတောက်ပါတော့ပါတော်လိုက်တာဗျာအတန်မိတ်ကိုဟဲ့ဒီလေဒီလေဒီလေပါဘုတော်နဲ့ရောက်တယ်လို့တာနေအဲ့တော့ဒီလိုပဲပြောလို့ရှိရင်ဘယ်လိုပြောတယ်ကွာ။အဲ့တော့မင်းလူပြောနေတာကွာ။မင်းလူပြောနေတာ။အဲ့တော့ဒီလိုပဲပြောလို့ရှိရင်
ไม่เลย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 
ချိုးတို့မိမပြောမိမမားပါတယ်မိလေးတို့ဤသာမှုရှာတော့တယ်မိမဆွေးညီကိုနေပြုပြုအဲ့ဒါဒါရဲ့သမီးရဲ့တို့တော့ဝါဘာလို့လဲကွာဒါတော့တော့ကြောဘာလို့ဒီရှိရအပေါက်ပိတ်ထားတော့ဘယ်ကသွားထွက်မလဲကွာဟာဟာဟိုနောက်ဖက်ရဖြစ်တော့ကွာဖြစ်နိုင်လားဒီမှာကောင်းကြောဘာလို့မင်းတို့ငါတို့ကယနေ့ကြွလာကြတဲ့ဂုံတည်ရှိအပြိတ္တတွေအဲ့အပြိတ္တတွေကိုကျေးဇူးတင်အောင်မိတ်ဆက်စကားပြောတဲ့နေရာမှာအပြိတ္တဟဲ့ကွာဘာလို့ဘင်းပဲရင်ပြောပြောငါပဲရင်ပြောပြောမင်းပြောရင်ငါမပြောဘူးလေငါပြောရင်မင်းမပြောနဲ့ဘသူပဲပြောတဲ့စကားပြီးဖို့ရေးကြည့်တယ်မဟုတ်လားဟုတ်တယ်လေဝါကြီးကအခုတော့ကျင်းသူရှင်ပေးတဲ့ကြီးကိုကျင်းသူလူကြောင်ပြောတဲ့နေရာမှာမင်းမပြောပြောငါပဲပြောပြောဘသူပဲပြောပြောလေပြောစရာစကားဆိုတော့ရင်နေရလားအေးကောင်းကြော်ရဲ့ရင်နေရလားစကားမှမမဲ့လူမှလို့ရှိရင်ပခုံးတစ်ဖက်ကြားမှာခေါင်းပေါက်သေးကြလိုက်ပါဟုတ်တယ်လေဝိုင်းကြီးကလူရဘလောက်ပဲပခုံးတစ်ဖက်ကြားခေါင်းပေါက်တယ်ဆိုပေမဲ့လူမှရင်သမင်းစားကြည့်တာနားနာဘာရင်းနေလားမသိဘူးဟောခုမှအိမ်သားပြန်လာတာဟုတ်အေးကောင်းကြော်ရဲ့လူမှတော့သမင်းစားကြည့်ရပါထောင်းလူမှရင်နားလည်းမရှိဘူးလို့ပါတကယ်အာတိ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 ကွာဟုတ်တယ်လေဝန်ကြီးကမင်းဘလောက်ပဲနားလည်မှုရှိရဆိုပေမဲ့လူဆိုတာသူနဲ့နှာခေါင်းနဲ့အသက်မရှိပါဘူးသူများနှာခေါင်းနဲ့အသက်ရှိတယ်ပဲထားအောင်လူမယ်အမြင်ကျဖို့ရင်းကြီးပါလေကွာကမ်းပြီကကန့်ကွာအေးဝန်ကြီးကမင်းဘလောက်ပဲအမြင်ကျတယ်ဆိုပေမဲ့လူဆိုတာသူများနဲ့ခုံးမေးပေါ့ဈေးနဲ့လျှောက်ထားရတယ်ဟာသူမမကကျွန်တော်ပဲမှားတယ်ပဲလေရင်းနဲ့လားစကားမလူမလို့ရှိခုံးတစ်ခါကျခေါင်းပေါက်ပြီးကြတာပဲလားမင်းကပြောကြမလို့ဘာလဲဘာလဲအပေါ်စဉ်းစားကြည့်တယ်လူမလို့မခေါ်တော့ပဲကြာခေါင်းပေါက်ပဲမဲ့လူဆိုတာသမင်းစားကြည့်ရပြီကျွန်တော်မှားလားအဲ့ကောင်တိရတိရသမင်းစားကြည့်ရဆိုနားလည်းမရှိဘူးလို့လည်းကွာဟဲ့အဲ့လိုနားလည်းမရှိဘူးသူမလည်းခေါင်းလည်းမရှိဘူးဆိုတော့မင်းမသိဘူးလားဟာတိရသူမလည်းခေါင်းလည်းမရှိဘူးနင်းကြဘူးရေးကြည့်ရကွာအဲ့လိုမင်းကြဘာဘာလဲဖေတော့ပါလားရေကဲဟုတ်တယ်တဲ့လည်းကလူလည်းရရတယ်မရှိတော့ဘူးအဲ့လိုစင်တဲ့ပါဒီနေ့လာရင်ရေတော့ပေါ်ကြီးနေအောင်မနေလားဟဲ့ဘာတဲ့အဲ့ကောင်သွားသေးလဲကျွန်တော်သိပြီဖေးရိုင်းနဲ့ငါမျက်နှာကိုကြည့်ကြည့်လေငါမျက်နှာကိုလာလာပြန်ငါမျက်နှာကိုငါတော့မကြိုက်ဘူးဘာလို့ရှင်လို့အေးတော့တဲ့ကောင်းကြအဲ့ကောင်တော့သိလိုက်ခဏခဏခဏပေးပါအဲ့ဒီနာဒီမလို့ဆိုလေအဲ့ဒီနာဖေးကြီးပေါ်လာကျွန်တော်လည်းအော်ပါဖေးလည်းတော့ဆေးသွားပြန်လာပြီဒီမလို့ဆိုပြီးအဲ့ဒီနာဖေးကြီးပေါ်လာကျွန်တော်လည်းအော်ပါကျွန်တော်တနေ့ကလုံးလုံးလာမရှိခဏမေးပါဖေးကြီးလည်းအော်လို့ရှယ်တို့အခုဘလူတွေအုပ်နေရဟိုမိသားတွေဝိုင်းအောင်ဟာသွားပြီဟုတ်တယ်ဟုတ်တယ်ကိုကြီးညမိမလည်းကိုကြီးညမိမပဲအားရနေထိုင်ပတ်ဆက်တာပဲနေခင်းတော့လည်းဗျာနေဘူးမှာသူမိမအဲ့ဒါဖင်းရပေါ်လို့မလေးရအဲ့ဒါသူမိမဖင်းတော့ကျွန်တော်မဟုတ်ဘူးပဲနဲ့ဖင်းတော့ brand ကြီးထိုးထဲဆက်ဆာရစ်ဆက်တာတကယ်ကလည်းယူလို့ထွက်ပါပါတော့ဗျာကမာဆဲဆေးရောက်လို့ရောက်ဗျာချစ်ကားကရောက်လို့ရောက်ထော်လာကြီးကရောက်လို့ရောက်မနေ့ကိုကြီးညမိမဖင်းရလေချစ်ကားသမားတွေနဲ့တယုံယုံနဲ့ပျော်ပါမျိုးလူနေတာဝင်းမိမဖင်းကြီးရအေးပျော်ကန်းဖွင့်နေတာတင်စားနေပြီလေလိုင်းနဲ့နှစ်ချက်တော့တော့ပြန်လာတယ်ဖင်းလေးကနေပူမှုရပြီပျော်ပလန်းတကူမိမဖင်းရဘာလို့စားမလဲဒီချောင်းတွေဆိုတော့ဘိုးဘိုးအဲ့ဒါမေတန်းသူကြိုးလာကိုကချစ်တာဟုတ်တယ်ဗျာစတိတ်ရှုံးနေတဲ့ခန္ဓာရောက်ပါရဲ့ဩဘာစင်ကင်းပြိုးလာကိုကချစ်တာခါဝရမပြေပါရဲ့ခါဝရမပြေပါရဲ့ရှေ့ကပါရည်စူးလို့မင်းကိုလေးအရနှုတ်မဲ့ပါခဏယူလို့ဆုံဆုံလွားဆွေးစားနေပါလေမိငူပမရရင်ဖြစ်တဲ့သန်းစော်ခင်းကြရဲ့မိငူပမရရင်ဖြစ်တဲ့သန်းစော်ခင်းကြ
င်းတဲ့ကိုကြီးညာအဲ့လိုတွောတော့တကယ်လိုက်ကိုလိုက်တယ်ဟိုမသိလို့ရှိရင်အခုမှစင်စာဦးစည်းမောင်နဲ့ဟန်လီမူကြီးထွက်လာတယ်လို့လည်းပါလို့တောင်းချောဟေးအမလေးချက်ပြေရှိလိုက်တဲ့မျက်နှာလေးတနေ့လုံးထိုင်ကြည့်ချက်ပြေကိုရှိလို့အပားလေးတွေညာရွှေလုံးဝင်းနေတာပဲမျက်လုံးလေးတွေညာပလဲတစ်လုံးရွယ်တစ်လုံးအမလေးတွားလေးတွေညာကြည့်တဲ့ပါဇက်ထဲမှာဟောလာဟာကပလဲလုံးလေးတွေစီထားတဲ့အတိုင်းပဲချက်ပြေရှိလိုက်တဲ့ကောင်လေးကဲလားကဲကိုကြီးညာဟိုမသိနဲ့လည်းလေးစိတ်လို့ရိုက်ရမှာလေးစိတ်ကအဲဒေသာကြီးဒီဘက်ကအကဲသတိကတိမေတ္တလူဟိုဘက်ကနိုင်ငံခြားမေတ္တလီယိုနာတို့လိုပါလေလို့တဲ့ဟာကောင်းကြောဟေးဟာလို့လို့ဆက်ဟာဟေးဘာသာကကြာညိုနာလေးကိုသိနေတာပဲကောင်းနေတယ်ရရန်မတော်နဲ့ဘာလို့လဲရွှေချုပ်ကြီးကောက်ရမှာအဲဖို့တယ်မျိုးကိုကရွှေကြီးမျိုးကြီးတစ်ထင်းမျိုးတစ်ထင်းနွေခေတာခေါင်းမှာပေါက်နေရသဘင်မွေးမဟုတ်ဘူးသဘင်လေးသဘင်မဟုတ်ဘူးရွှေမွေးငွေမွေးတယ်ဟေးသဘင်မွေးမဟုတ်ဘူးရွှေမွေးငွေမွေးရွှေမွေးငွေမွေးတယ်ငါဖေမကြားသေးနေဘာလို့လဲဆွဲပေါင်းလိုက်မှာဆိုသိကြလားတကယ်ပြောတာတကယ်ပြောတာတကယ်ပြောတာမယောကြီးကိုရင်းညာကိုရင်းညာနဲ့မသိနဲ့ဟိုတော့သွားမသိဘကုန်းလေးကိုပြီးပြီးတော့ကိုရင်းညာထွက်လာကြလိုက်အဲရောလာအမိုင်းလေးနဲ့တော့ဖေချာကြည့်ပါဖေလူမမာကြီးကိုသမီးကဆေးုံလိုက်ပို့တော်မှာမျက်နှာပြက်လိုက်ကြတယ်မျက်နှာကြည့်ဒီနေ့လုံးထိုင်ကြည့်စက်တရေငါးပြားဘူးမရှိသေးဘူးအသားကိုကြည့်ဦးသွေစင်းလို့နူတော့မဲအကွက်ကွက်နေထားတယ်မျက်လုံးကိုကြည့်သမီးမျက်လုံးလေးတဖက်ကတည်းတဖက်ကချက်စူးဘာသာတဲ့ကိုကြည့်ဦးမလားဝလာဟာကပလဲလေးရှည်တယ်တည်းတက်တာဟာလေလူစံမသိသေးဘူးပုတ်စောကနန်းနေတယ်မောင်တဲ့ကိုရံမသွားနဲ့ဆွေတော်ကြီးကောက်ပါမွေဘွေးကင်တိမျိုးကိုကဆွေစည်းမျိုးစည်းဖာမျိုးဖာတို့တော့မပေါ့ပြည့်ရဲ့သဘီမွေးမဟုတ်ဘူးဆွေမွေးငုံမွေးပဲသဘီမွေးမဟုတ်ဘူးဖာမွေးလေသဘီမွေးမဟုတ်ဘူးဖာမွေးလေတပင်မွေးမပူဟာကြောင့်မွေးမဆက်ဦးချစ်တော်မဆက်ချစ်တော်ပြည့်တဲ့ကြီးနဲ့အခုလိုမျိုးတိတ်ဆုံပြပြီးတဲ့ကဘာဥတည်ဦးမိဒတိမိမိသားစုအများကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ရာတပည့်စုရာမိဒတိမိရဲ့မွေးနေ့နောက်နှစ်ပေါင်းများစွာကြလို့မယ်ကျင်းပနိုင်ပါစေလို့ဆုမကောင်းပါဘူး။ရေလူကလေစေရူးတယ်ဟော။ဟုတ်ကဲ့ကျင်းပနိုင်ပါစေလို့ဆုတောင်းရတယ်။ဗရမယယေသူကြီးကြည့်အောင်အသက်ရာကျော်ရှည်ပြီးအသူရနာအလူရည်သက်လက်နဲ့မကွာလူတိုင်းနဲ့နဲ့သာသနာအာဇာနည်မြေကြီးဖြစ်ပါစေလို့ဆုမတော်ပါခင်ဗျာ။အမိုးကြီးပါဗျာ။မရင်ဘလောက်လိမ့်မာလဲ။ဟုတ်ကဲ့။လူလိမ့်မာမွေးတော့ရင်မာတယ်။ဟုတ်ကဲ့။လူမိုက်ကမွေးတော့နှာခမ်းမွေးကြီးနဲ့။ဘေးကိုပြောတာ။ဘူဝနဲ့ကွာ။မစီကိုကောင်တို့ရှင်။မစီအေးမေ။ဟုတ်ကဲ့မင်္ဂလာရှိပါ။မင်္ဂလာရှိတဲ့ချိန်ကလေးပါဗျာ။မစီတော်တော်များ။ဟုတ်တယ်။ဒီအကယ်ဒမီဆိုင်ရှယ်တို့ရှိနေမှာကြောက်လို့။ဘာလို့လဲ။ဘာလို့လဲ။ဘာလို့လဲ။အကယ်ဒမီဆိုင်ရှယ်တို့ဘယ်လောက်သုံးတယ်လို့။မနေ့ကပါလေ။ကိုဝဲချင်လားရှင်။မစီချက်တွေရှိရဗျာ။ထူရလို့ကွာ။ထူနေတယ်။ကျတဲ့ကျတဲ့ရှိတာအကယ်ဒမီများရှင်တကယ်ပြည်သူချစ်တဲ့မင်းသမီးလေးအသားကြီးလေးဆိုတော့ရွှေစင်းလို့ခုံးလေးလို့လှအားနာပါရွှေမုံစားပြီးတော့ရွှေရုပ်ွားတာလားစားဟဲ့ဟိုမှာကော်မုံစားပြီးတော့လော်ရုပ်ွားတာဘောမင်းကြီးတို့ဤရွယ်ဆိုကြက်ဦးဟပ်ပွန်ကြော်လို့ရှိပါဘောအမေမမသိကြတိုက်ပါဘောတိုက်ရတယ်ဘောတို့အမေရဲ့အမေရဲ့နော်မစင်ဟာမငါမငါယူလို့ဒီကအလေးလေးကညခါပဲလားညထားတယ်ကမင်္ဂလာရှိတော်ညမှာကိုဖြစ်တယ်အလေးရောဘသူလေးလေအော်ဒီနေ့ကသေးလေတော်တော်လေးများယင်နေစဉ်ငါရေမှာခံစားမယ်နှလုံးသားလေးများမင်းလက်စီတော်ကိုလေးဖွင့်ပြောမယ်မစင်ဟဲ့ဘာအိမ်မဲကွဲဘာရဲလိုက်ကဲအကယ်ဒမီမင်းသမီးကိုဆောင်ရအောင်နေနေတက်ပဲလားမစီရဲ့ချက်တည်ရှိရဲ့နေတက်ပဲလားဖះရတယ်မနိုင်နဲ့လေဖះနေနေနေဘုံငါတို့ပါလာတဲ့ဖွယ်ရဲ့လူတွေဟိုလူဖနာကိုဒီလူဖနာကိုနေမတက်တက်ပဲတယ်လေကိုတက်ပဲလို့ခေါ်တာမစီမစီမစီလေဒီပါတီမမြတ်ကြီးရဲ့ရှင်းတဲ့ပုံနဲ့ဖြိုပြပြရစီဒီပါတီမမြတ်ကြီးဒီပါတီမမြတ်ဆိုဟိုးလိုကကနာမည်ကြီးကလေးမင်းမကြီးဒီမနာမည်ကြီးရဲ့မမြတ်ကြီးဒါပေမဲ့သူဒီပါတီလို့ခေါ်တယ်ဒီပါတီဆိုဘာကြောင့်ဒီပါတီလို့ခေါ်တယ်လဲဘာကြောင့်ဒီပါတီလို့ခေါ်တယ်ဟုတ်လေပါတော့ကတီးနဲ့ညီသွားလို့ဒီပါတီဒါဆိုလေပါတော့ပူဆိုရင်ဒီပါပူရောဖြစ်သွားဘူးလေပါတော့ရှွတ်ဆိုရင်မ
ဒီပါရှစ်ဒီပါရှစ်ဒီပါဒီမနေ့ချင်းလုံးလေလူရှင်ပါရှင်လူရှင်နဲ့ကဲနားစင်ကြ ကျွန်တော်စကားနည်းနည်းပြောချင်ပါသေးတယ်။ဟုတ်ကဲ့။ကရင်ပြည်နယ်မှာဟုတ်ပါတယ်။ကရင်ပြည်နယ်မှာလေ။ကရင်ပြည်နယ်ကရင်ပြည်မနေလို့နှစ်လင်းနေရမှာလား။ကျွန်တော်စကားနည်းနည်းပြောချင်ပါသေးတယ်။ဟုတ်ကဲ့။ကရင်ပြည်နယ်ကရင်ပြည်မနေလို့နှစ်လင်းနေရမှာလား။ကျွန်တော်စကားစစ်စစ်ပြောမဖြစ်မှလို့ရှင်းပြပေးပါ။ဟုတ်ပြီ။ဘာမှလို့နှစ်လင်းဖြစ်မှလို့ရမှာလား။ကျွန်တော်ဆိုရင်ဘာမှလို့လ
快走，吵得快边。八大片。哦，你给我弄对了，我一买对了，没买平对了，送对了，伢子嘛，啊，成本没有了，那八万来的，后边哪个呢？啊，幺八幺八。幺八幺。八了幺八幺八，幺八幺八，说了给你了，后点都觉得吧。你搞那那么的有规律呢？都没宝贝，那么那那天天的，那快就吵得快边。八大片。高桥水高桥在线高桥高桥线是没有高桥线是
见到我的两张模式是他也没没没没没大宝力哦没大宝力我们开的开的没口没大宝力哦没大宝力他有个大宝力他有个大鸡然后在这里他给你回答大宝力没了外外木木子的外屋内外木鸡摸了个哈林北啊屋内两层面上鸡鸡上当然就不会上完了外摸听的不老板摸听的不老板完了摸听的不老板摸听的不老板没错的不老板啊少做的摸没话哎摸你不老板不老板进来多的老你都摸的留下来就老婆做的这么花布把婆的口呀我下马家都平安属了妈平安妈喂平安妈来吃糕妈妈就把照片了阿妈打成面纱成面纱进进把照片了跟爹妈好进进做的啥啥啥啥喂紧巴紧巴把照片来就家品家品进房进房张品张品不收品你先帮你没用呀我们要做好了没有的下面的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 没有的没有的我这个把没有的真的千里没有哈现在应该对了我咋的呀 OK 现在答应该你我对留守都满掉了这个你不能这样好吧对了过完期见到我亲自干掉吧亲自干 OK 今天两个谁都是在亲啊他亲啊亲自干掉吧亲啊亮啊谁都是亲啊挑衅啊那你们妈扫桌里扫桌里啊呀谁呀呀好吧切中嘛喏，你在屋里想抽烟喏，在屋里看屋呢。如果你们两个要订的新棉，就新棉，新棉 ，OK。就新棉，那边讲新棉是温的度，啥子温的度？穿几个年，妹妹叫明丹度 ，OK。喏，他弟弟叫裴哥，我来养活谁？我谁 ？OK 呀。你娘年前段时间买了把马嘞，可老板羡慕的，那是宝贝，好宝贝啊。他叫我六百米度边买了把马嘞。我们到这里也今天搞的，完了阿飞都不要跑路，飞马那个不要跑了，毛了别着跑啊，你不跑了别，开开开开，刘龙没来呀，我们没听到宝贝，好宝贝，我们看我们来宝贝，没事哎，没事，毛的把你的宝贝看完了，没事哎 ，OK 呀，没事，加入一下毛的，没事毛的，就那那那那几台毛笔有的，手机的都要钱的，对家拿走，可以，没事，没事，老公牛，这里看。对手努力，肯定要对手努力啊！对，是喽。努力人家帮你的苦力呢，偷吃的人家你的苦，对手没得手的。
ပစ္စည်းအမောပြေကြီးနဲ့ပါလိမ့်မယ်။ဟောပိဋကတ်ကိုကျန်တဲ့ပစ္စည်းကမောပြော်ပြီ။အမှုပညာရဲ့ဆောမကားတွေပိဋကတ်ကိုပစ္စည်းမှုပြုပညာတွေတတ်ဖို့ရှိနေမှာစီ။ဟုတ်ကဲ့။ဆက်ရောက်လေ။ပစ္စည်းချစ်ကပိဋကတ်အားလုံးကိုခုလုံးလေးဆွဲတဲ့ချင်းနဲ့လုဆက်ပြရစီရှင်။မိမော်တွေဆိုချင်းလုဆက်ပြရစီဗျာ။ကြားကြည့်နေဗျာ။ထမနာဆင်းတဲ့ကျွန်တော်များအဲ့ဒီကိုရန်အောင်ပြုပါဦး